ตางูเมียวสัพพะศีญญิตินยีสุรอศีลนี่บาเรเล่นนี่รู้บ่ตะไหนงาลงมาเว้ญิตินเนี่ยสุรเล่นนี่รู้บ่เนาะก้าวมาเลยอยู่เจอะตอเจ้าเสียก้าวเนี่ยปริตัพเว้ชิเสียแล้วก้าวเนี่ยปริตัพซะสายเองจนเราจี้ไล่ดากสายเสียเตียวฮ้อมเลยสุยตู้เนี่ยกะดิเก้ชาโหดิมากัดไล่ จีบออกเนี่ยจังเนี่ยมาชุบพี่แล้วดีโลป้องเลยมาส่วนอุสมาเบลลาเดมั้ยเนาะตะโบจ้ะพี่แล้วนอกกับแบ็คกราวด์วนายวนายนี่จี้ไล่ต่อเลยอเปยฮ่าคุณน่ะมาทูเนี่ยบูนี่จังเนาะญีลีเนี่ยจังเนาะจังเนาะยောက်พัดเนี่ยจังเนาะหน่มาเลยป่ะเนาะ ฮ่าตรุโหราจี้เลยแบ็คกราวด์อ่ะဒီမှာနေရအိမ်မဟုတ်နန်းတော်ကြီးပြီးတော့ဟိုမှာစပွန်ဆာကမင်းကြီးညို့အဲ့လိုသဘောပေါက်သွားတယ်ကျွန်တော်ကနော်အနှစ်900ပြကျော်သွားပြီခန်းလိုက်တာကြီးကျက်လိုက်တာအဲပန်ကံမလဲတာလွဲလို့ပေါ့ဗျာနော်တတ်နိုင်မှုလေးဒါကတော့မီးစက်နဲ့ပေါင်းထားတာဟုတ် အဲ့တော့ကျွန်တော်လည်းကျွန်တော်ညီတော်မောင်ဆရာနေဝင်းမြင့်ကိုနေဝင်းမြင့်ပြောတယ်အကိုတဲ့ဒီစက်ကလေးကတော့အဲကူလာကတော့လီလေးရပါတယ်တဲ့ဒါမဲ့အိုက်တယ်တော့တဲ့ပူတယ်တော့တဲ့ဆိုတော့ရက်တောင်လေးယူသွားဆိုလို့သူမြောက်ပေးတာနဲ့ကျွန်တော်ရက်တောင်ယူလာပါတယ်ဟိုတင်းပေါ့ရက်လဲတရားတို့ရက်ထောင်တရားတို့ဆိုအဲ့လိုရက်ခတ်တရားပေါ့ဗျာနော်ရက်ခတ်တရားအဲ့တော့အတော့အောင်းစရာကောင်းတဲ့စာပေဟောပြောပေ
ယခင်ယခင်ကလည်းကျွန်တော်ဆံမြန်သားတင်လို့ဆံမင်းကျော်တို့ရှိစဉ်ကလေးကကျွန်တော်ခြားတိတ်ဘွားနဲ့လာဟုတ်ပါတယ်အခုလည်းမကြည့်သေးပါဘူးနော်မငယ်တော့တာတခုပါပဲမစိမ့်တော့ပါဘူးအဲ့တော့ချစ်စွာသောတောင်ကိုတောင်ကိုဆိုတာနေတဲ့ကတော့ရေကံမြေကံမှမဟုတ်တာဗျာကျွန်တော်အထူးပြောစရာမလိုပါဘူးအဲ့ဒီလိုစာဖတ်ရှင်ပြင့်တင်ရေးစာပြီးဟောပြောပဲမြို့မီမြို့ဖာများနဲ့တောင်ကူကတ်တွန်းဆရာများပူပေါင်းကျင်းပါတော့အတော်အားဆရာကောင်းပါတယ်မြို့မီမြို့ဖာများနဲ့စာပေချုသူများမဟုတ်ဘူးမြို့မီမြို့ဖာများနဲ့စာပေစာနယ်ဇင်းအဖွဲ့အဲ့လိုမဟုတ်ဘူးစာပေစာနယ်ဇင်းလည်းပါပါတယ်မြို့မီမြို့ဖာလည်းပါတယ်လူငယ်ကတ်တွန်းဆရာများပါတော့ကတ်တွန်းဆရာများဆိုတော့ကျွန်တော်လည်းကြောက်တယ်အမှန်တိုင်းပြောတယ်ကိုဘီဂျေဒီမှာလာမသွားသေးဘူးနော်အော်မအားလို့နဲ့တူတယ်ကျွန်တော်နဲ့အင်ပလန်ခင်ပါတယ်မတ်လာရသူနဲ့ကျွန်တော်ဒူဘိုင်းသွားတယ်နေ့ရက်ထဲပြီးတော့စင်ကာပူသွားတယ်ပေါ့လေအဲ့ဒီမှာကတ်တွန်းဆရာဆိုရင်ကိုကျွန်တော်နည်းနည်းလန့်လန့်ရှိတယ်ကျွန်တော်ချယ်ရီမဂ္ဂဇင်းမှာကျွန်တော်ကတချိုးတကွေ့အတွေ့အကြုံဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဘဝအမှတ်တမ်းတွေကိုရေးတဲ့အခါကျတော့6လလောက်ရေးပြီးတဲ့နောက်မှာကိုငွေကြီးရဲ့ကတ်တွန်းတစ်ခွက်ပါလာတယ်ချက်သေးလေးသေးသေးလေးအဲ့ဒီတားစီကိုလာပြီးတော့စာမှုပေးတာ။ဘာလဲဆိုတော့ကိုရင်အထုပ်ပတ်တီ။အဲ့ဒီတဲ့ကွာကျွန်တော်လန့်သွားတဲ့ကာတွန်းကျွန်တော်ဆက်မရေတော့။နောက် OBJ ရဲ့ကာတွန်းတစ်ခွက်ရှိသေးတယ်။ကျွန်တော်တပင်းမဂ္ဂဇင်းမှာကျွန်တော်ကာတွန်းဆရာမနဲ့ပတ်သက်လို့ဒါဂုံပြုတ်နေတာပါ။မှာကျွန်တော်ကာတွန်းဆရာမနဲ့ပတ်သက်လို့ဒါဂုံပြုတ်နေတာပါ။ကြောက်လို့ပါ။ချစ်ခင်လို့ကျွန်တော်တပင်းမဂ္ဂဇင်းမှာအဲ့ဒါကျုပ်လို့တော့အဲ့လား1983ကနေပြီးတော့88အတွင်းပေါ့ဗျာအဲ့ဒီမှာကိုဘီဂျေကကာတွန်းတစ်ခုရေးလာတယ်အဲ့ဒီကာတွန်းကအဆုတ်ခံရတယ်အဲ့ဒီအဆုတ်ခံရတဲ့ကာတွန်းကိုခုကျွန်တော်ပြန်ပြောပြတယ်စာပစ္စည်းကဆုတ်ပလိုက်တယ်ရေခဲရေရောင်းတာဗျရန်ကုန်မှာသိပါတယ်ပုံလေးနဲ့နော်အဲ့ဒီမှာကြော့လေးရှိတယ်ကြော့လေးတစ်ခုအဲ့ထဲရေခဲထည့်ထားတယ်ခွက်ကလေးနဲ့လိုလောင်းအောင်ဒါပြီးတော့အောက်ကနေခါရေခဲရေတစ်ခွက်ဘလောက်ပါညာပေါ့အဲ့ဒီကြော့တစ်ခုနဲ့အောက်ကဘုံနဲ့အဲ့ထင်ကရေခဲတုံးတစ်ခုကော်ဘီဂျေကဘယ်လိုရေးလိုက်လဲဆိုတော့အော်ဘီဂျေကကြော့ကသူကရေခဲရေရောင်းတဲ့လူကလေကားနဲ့အပွားနဲ့တက်ရောင်းတယ်ကြော့ကလည်းအဆင့်ဆင့်အကြီးအသေးအကြီးအသေးအကြီးအသေးအိုးပေါ်ဆုံးမှာရေခဲတင်ထားတယ်ရောင်းတဲ့သူကဟိုးလေကားနဲ့တက်ပြီးအပွားနဲ့လောင်းချတယ်အောက်ကလူကရှာလေးထုတ်ပြီးတော့တစ်စက်တော့မကြသေးဘူး
မအေးရင်လည်းနေပါစီတော့ဗျာမဆလာခက်ကကျွန်တော်မဟုတ်ဘူးအော်ပြီးကျဲနောက်တစ်ခုရှိသေးတယ်ကျွန်တော်မှတ်မှတ်ရရတရားမင်းဥမာကလူပြိုဝရဇိန်လက်နဲ့ချိန်ထားတယ်နောက်ကသူစီတာပြောတယ်လုံမိပါနဲ့လက်လက်မတည့်ပဲနဲ့အဲ့ဒါကတော့ဆရာเนาะကျွန်တော်လေးစားပါတယ်ချစ်ပါတယ်မြို့မိမြို့ဖက်မှာလည်းချစ်ပါတယ်ချစ်ဆရာတွေအများကြီးနည်းနည်းအိုက်လာလို့တိုက်ပုံချုပ်ပြစီเนาะတော်ကြဟိုခင်ခင်ထုရဲ့ဘဝဲမောင်တိနေဖြစ်နေဦးတိုက်ပုံကြီးဝတ်ထားတော့လေသူကကျွန်တော်လည်းအဲ့လိုပွဲတိုင်းပွဲတိုင်းလိုလိုဖြစ်နေပြီဟန်ပြဝုတ်ပြီးတော့အပေါ်ကျကျွတ်တာဒါမှပြထားတယ်တိုက်ပုံပါကြောင်းလေးတယ်ဗျတိုက်ပုံဝုတ်တာအလကားညင်ကိုရားတယ်အမားကောင်းပါလေအမျိုးသားဝတ်စုံပေါ့ဗျာနော်ပြောကြတာဒါမှဒီတိုက်ပုံကဒီရင်စိပါညာဒီလိုတတ်ထားတာကျွန်တော်တို့ဟောမဟုတ်ဘူးကျွန်တော်တို့တိုက်ပုံကဒီလိုဟာမျိုးမဟုတ်ဘူးဒီလိုဒါကတရုတ်တိုက်ပုံအခုကျွန်တော်ဝတ်တာကျွန်တော်တို့ခုပစိုးတာကလားမြမမူမင်းကဘောင်းပြီထားပါတော့ဗျာနော်ရင်ကျင်းမှုတွေကုလူဆက်ဆံတော့ကျွန်တော်နှစ်မကြီးခင်ခင်ထူးပြောသွားရတာကောင်းလိုက်တာသူ့ရဲ့အတိတ်အကြောင်းတွေအညာအကြောင်းတွေကြည်လက်အကြောင်းတွေကျွန်တော်လည်းတော်သားတိချောတော်မှပေါက်တဲ့ပြောကြတာပဲနော်တော်တဲ့ပေါ့ပြီးမချောတဲ့တစ်တည်းလည်းအများကြီးပါတကယ်ဖြောင့်စီမီချောတာလည်းကုံတာပါပဲကျွန်းပင်နေနော်ပြီးခဲ့တဲ့2010တုန်းကလကုံလောက်တုန်းကကျွန်တော်မောင်စိုးဝင်းပရီကိုနှစ်ညလောက်တဲ့အမှအများဦးသိလွင်စလိုင်းသားဆော့ချင်နွမ်းကြတိုင်းပါညာပေါ့ကျွန်တော်တို့ပုတ်ပါကြောက်ပရောင်းပေါ့ပုတ်ပါရီစော့တ်ဟိုတယ်မှာထားတယ်မောင်စိုးဝင်းပရီကိုနဲ့ကျွန်တော်တငယ်ချင်းနေဟာတငယ်ကြီးလာဟိပုတ်ပါတောင်မကြီးရဲ့အရသာခံစားမလို့ကြည်တော့တောင်ကုန်းကြီးဖြစ်တယ်။ဒါမှမဆူအပင်နေရှိတယ်ဘာလို့ဆိုလက်ဖက်တဲ့ကျွမ်းမင်နေခုတ်ပြီးတော့လက်ဖက်ဆိုင်ထားတာလက်ဖက်ကလည်းမအောင်ဘူးကျွမ်းမင်ကလည်းမဖြစ်ထားပါတော့ရနော်ကိုပေါင်ကိုလှန်ထောင်းတာပဲကောင်းပါလားဒီနေ့ကျွန်တော်ဟောမယ့်ခေါင်းစဉ်ကတို့တောင်ကုန်းမှချီဦးညပြီးရောအဲ့ဒီခေါင်းစဉ်အောင်ကြိုက်တာပြောလို့ရတယ်ခေါင်းစဉ်နဲ့အထင်းချုပ်မခံကြတော့ခေါင်းစဉ်နဲ့ချုပ်ထင်းခါတာကြီးများနေပြီအဲ့တော့လွတ်လပ်ပဲပေးတော့လက်ခုတ်ကလည်းအမျိုးမျိုးရှိတယ်နော်ကျွန်တော်ခေယောင်ကရန်လက်ခုတ်ဆိုရှိတယ်အလန့်တကြားခေယောင်ရန်လက်ခုတ်ဥပမာဆိုကြပါစို့ကျွန်တော်ချီဦးညိုသည်တမိုင်းကိုနောက်ခံဝုထုများရရေး၍တိုင်းပြည်ကပြရသောတောင်းရေဝုန်ကြီးထားစမှာဤကဲ့သို့မထားကျွန်တော်ကိုတခါအဝီစီပို့လိုက်ကြပါခမရဘာညာအော်ထိုက်တာအောက်ကလည်းခရံဝရဟေးဟုတ်ကဲ့အဲ့ဒါခရံဝရလက်ခုတ်တချို့လက်ခုတ်ကြတော့ဇက်တိုက်ထားတဲ့လက်ခုတ်ဒီနေရာရောက်ရင်တီးဒီမှာရအဲ့ကြတော့ပြန်တီးအမေဇက်တိုက်ထားတဲ့လက်ခုတ်ရှိသေးတယ်တချို့လက်ခုတ်ကြတော့ကြည်ကွဲပြီးတီးတယ်လက်ခုတ်ရှိသေးတယ်။ယင်ထဲမှာတော့ကြည်ကွဲတယ်ဒါမှဟဲ့ကြည်ကွဲတယ်ဟဲ့ဆိုလက်ခုတ်တီးတာ။အဲ့ဇက်တိုက်တယ်လက်ခုတ်ကမကောင်းဘူး။ဒါကျွန်တော်စကားလုံးမဟုတ်ပါဘူး။လွန်ခဲ့တဲ့3နှစ်လောက်ကဆုံးသွားတဲ့ကိုကြီးရဲ့စကားလုံးကျွန်တော်ချစ်လို့ကိုကြီးခေါ်တာ။အီချာကိုကြီး။နော်အသက်တထောင်လို့ကြွေးကြော်သွားတာမနေရရှာပါဘူး။ဆရာကိုကြီးကဟောပြောပွဲမှာဟောတာကျွန်တော်ကြားဘူးတယ်။ဟိုးခေတုံးကဖတ်စာဘလခေတုံးကမြေဝါကျုံမော်ဒေသတမရာကြီးကတခါတဲ့ဖဲကျိုးတွေပိုင်းနဲ့စီထားသင်းမောင်းကြီးနဲ့လာမှာသင်းမောင်းကဖြူကြီးတုတ်ထားဟာတခါတနနိုင်ငံတော်အလံတွေပိုင်းနဲ့ကံလုံးညပြိသက်တွေကကြိုကြမှာအဲဇက်တိုက်ထားအနောင်စာလုံးမဲ့လို့မြို့နေလူလူပြိသက်ကြီးခမရတမရာကြီးကြွချီလာပါပြီဟာသင်းမောင်းဆက်တယ်နဲ့ဂုံးဘတ်ပေါ်ဆင်းကန်နေအဲ့လိုလို့အချိန်ချင်းဇက်တိုက်ထားတာလက်ခုတ်တီးဖို့အတွက်မျိုးနေလူလူပြိဿပေါင်းတို့ခမတမနာကြီးတွတ်ချီပြီးတော့ကုန်းဘဘဝဆင်းမာရမယ်ခမအမပြိဿကလက်ခုတီးရမှာဟေးအလန်ဒီဘဝရမ်းအချင်းချင်းဇက်တိုက်ပြီးတော့မှတကယ်နေကြတော့မှအဲ့လူကဘာဖြစ်သွားလဲဆိုတော့
ြပြီးတော့တုံ့လှုပ်သွားပြီးတော့ပရိသတ်ကြီးလိုက်သမရာကြီးကြီးလိုက်နဲ့သမရာကြီးခမရပရိသတ်ကြီးကြွချီလာပါပဲလက်ခုပ်ပြီးမဲ့လို့သမရာကြီးကလည်းဘာလို့မှမသိကိုမောင်မောင်ချအောင်မယ်လက်ခုပ်ကအဲ့လိုရှိပါတယ်နော်တချို့လက်ခုပ်ကြတော့ရင်လဲတဲ့တွေကလှိုက်လဲတီးတယ်လက်ခုပ်တချို့လက်ခုပ်ရှိသေးတယ်ဟောနေတဲ့တယောက်ကတိတ်ကြာလုံးဝကြီးတော့တော်ပါတော့ပြုဆိုဆင်းခိုင်းတဲ့လက်ခုပ်အဲ့တော့အော်ကောင်းလေဒါရင်းတိုက်တာကြတာရင်းကတာကြတာရက်တောင်လေးတစ်ဖြက်ဖြက်နော်ဟောရဲကောင်နဲ့တစ်ဖြက်ဖြက်နော်အဲ့တော့ကျွန်တော်ခေါင်းစဉ်ကသို့တောင်ဦးမှချီဦးညူဘာမှလုံးပြောသေးရေနှစ်ခွက်လောက်ရှိဦးတော့ကျွန်တော်စိတ်ထဲမှာလေဘယ်လိုဖြစ်လဲဆိုတော့ငါစာရေးဆရာသူတို့ကစာဖတ်သူစာပေချစ်သူများအဲ့တော့ဟောမယ်ဆိုကျွန်တော်အစ်တီအဲ့လိုမရှိတော့ကြာတော့ဘယ်လိုဖြစ်လာလဲမသိဘူးဆွေမျိုးသားချင်းတွေတွေ့ရလို့ဖြစ်လာတယ်။ဘယ်နေရာရောအဲ့လိုရင်းနေရ။ကျွန်တော်တအားချစ်တယ်ကျွန်တော်။တကယ်ပြောတာပါ။စားကောင်းတော်ကောင်းပြောတာမဟုတ်တကယ်ပြောတာ။တကယ်ပါ။စိတ်ထဲမှာကျွန်တော်ထင်တယ်ကျွန်တော်ရင်ထဲမှာလေးဟိုကိလေသာတွေနဲ့တဖြည်းဖြည်းခေါင်းမပြီးတော့ဟိုຢာကတော့နည်းနည်းကြောင်မနဲ့တွေ့။ကျွန်တော်မေတ္တာဓာတ်ကြီးလာထင်တာပါ။ကျွန်တော်အကုန်ချစ်တာ။စိတ်ထဲမှာအာဃာတမရှိအမုန်းအညိုတွေမရှိအဲ့လိုဖြစ်လာပြီးတော့လေအော်စိတ်แท้ဘယ်လိုခံစားရလဲအကုံလုံးကချစ်စရာတွေကြီးတယ်အခုကျွန်တော်တက်ပြောနာလဲချီဦးညူကြီးကတက်ပြောလို့ကျွန်တော်မခံစားအောင်မိတ်ဆွေများရဲ့ယင်ကိုကိုစားပြီးပြီးတော့ဒီပါဇက်ကြီးကိုအငှားလုပ်တယ်လို့ကျွန်တော်အဲ့လိုခံစားရတယ်ဒီကေပါကျွန်တော်တို့ကဆိုင်းစရာချီဦးညူဆိုင်းစရာနေဝင်းမြင်းဆိုင်းစရာမှခင်ခင်ထူးဆိုပြီးတော့ပြောဝေးဆိုခွင့်ရှိလို့အခုဒီတောင်ကုန်မှာဒီနေ့ဆိုရင်ငါရဲ့ဟလာ5689ဒီနေ့မှာ3ယောက်ဖြစ်တယ်အဲ့တော့ကျွန်တော်က17ယောက်မြောက်ဟုတ်တယ်နဲ့လူတယ်နောက်ဆုံးနေ့နောက်ဆုံးလူကျွန်တော်စီတယ်မှာအဲ့အများကိုစားပြုပြီးတော့ကျွန်တော်တို့ကပြောရွေးဆိုခွင့်ဆိုတာလေးရထားလိုက်အဲ့ဒီ license လေးကင်ပြီးတော့တက်ပြောလို့ကျွန်တော်အောင်းမိတယ်ဟာအတိတုတ္တရီပြေးလိုက်မယ်ရတ္တာရီပြေးလိုက်မယ်ကျွန်တော်စီတယ်မရှိတော့ဘူးအဲ့တော့ကျွန်တော်ပြောချင်တာပြောဆိုချင်တာဆိုနာပါအဲ့တော့မှားလဲခွန်းလို့ခွန်းလို့လည်းမတတ်နိုင်ဘူးဟုတ်တယ်အဲ့တော့တက်ဆိုင်အများကြားလည်းမတတ်နိုင်ဘူးကျွန်တော်ချစ်လို့ကြည်ခွဲလို့စိတ်နာနဲ့ပြောနေတာပြောင်းမယ်နော်တဲ့ပဲကျွန်တော်တွတ်တွယ်လုံးမနေတော့ဘူးဦးစွာပထမတို့တောင်ငူမှချီဦးညတို့တောင်ငူမှတဆင့်မြန်မာတပြည်လုံးတို့အမေကြီးကျယ်လာထပ်ပြောရင်တို့တောင်ငူမှတဆင့်ချစ်လာစွာသောနိုင်ငံတော်သမ္မတကြီးဦးသိန်းစိန်ဦးစီးသောအစိုးရဖွဲ့ပဲဤတော်စုအစိုးရထို့နောက်တိုင်းဒေသကြီးပြည်내အစိုးရအဖွဲ့များဝန်ကြီးများချစ်လှစွာသောကျွန်တော်တို့ရဲ့နောင်တော်အမတော်ကြီးများထို့နောက်ပြီးတော့ကျွန်တော်လည်းပါတယ်အဲ့ထဲမှာအစိုးရအဖွဲ့မဟုတ်ဘူးကိုယ့်ကိုယ်ပြန်ပြောမှာအဲ့ဒီလို dedicated ရင်းညွှန်းပြီးတော့ကျွန်တော်တချင်းတစ်ပုတ်စဆိုပါမယ်ညီတော်မောင်နဲ့နှမတော်ကြီးကညီမတော်မပြောဘူးနော်ငါနှမကြီးကညီမကပြောလိုက်ကိုပါမိမကြီးဖြစ်သွားဘူးကြောက်ရတယ်သူတို့လည်းအကြမ်းမအင်ကန်ပြီးတော့မောင်အင်ကန်ဆိုရေးမှကြောက်တချင်းတစ်ပုတ်ကျွန်တော်စဆူပြပါမယ်အဲ့ဒီတချင်းကဘသူရေးသလဲဆိုတော့ဒီနေ့ rocker ဇော်ဝင်းထုတ်ရဲ့အမေထားထားရဲ့အဖေရွှေတိုင်ညွန့်ရွှေတိုင်ညွန့်ရေးတဲ့တချင်းရွှေတိုင်ညွန့်ကအရခင်ကရွှေတိုင်ညွန့်မဟုတ်ဘူးကြီးမင်းနိုင်တယ်လို့ရွှေတိုင်ညွန့်ဖြစ်သွားတာသူကဟိုရင်းပြဝဆနဆရာဆိုင်တဲ့ဒုနာမေယသခင်အုတ်ဆိုင်နဲ့တို့မှာရှိုံးဝင်အဲ့ဒီအချိန်မှာဘိုလ်ချုပ်အောင်ဆန်းကသူ့ကိုတာဝန်ပေးလို့ဒီသချင်းကိုသူရေးခဲ့တယ်ရည်ရည်အချစ်ရည်ရည်ကုသိုလ်ဆိုရက်ပြတ်စပ်ဘိုလ်လေးတောင်ဘဘဘိုလ်လေးတောင်60တန်းလေးရှိသူပြောပြလို့ကျွန်တော်သိတာနော်တခုဖြစ်သူဘာပါဝင်မယ်လားထောင်းတဲ့ခဏလည်းပါပဲကျွန်တော်ပြောလို့ရှိပါတယ်ပီရချစ်လာစွာသောကျွန်တော်တို့ရဲ့ကြပြဆရာကွယ်လွန်သွားတဲ့ဆရာမောင်ချွန်းွယ်စကားနဲ့၃ရက်ရင်ပတ်ချင်းချက်ပင်ထိုးကြရအောင်ဓာတ်လိုက်တော့လဲအတူတူပေါ့လင်းတော့လဲအတူတူပေါ့အမေဓာတ်လိုက်မှလက်ခုပ်တီးပျော်စရာကြီးနော်ချစ်စရာကြီးပွင့်ပွင့်လင်းလင်းပေါ့ဗျာနော်
不叫俺三个，虽然用过，但我比如虽然用过，你的亲我记得。一一一七一一孤独出来，别啥？哎，别啥嘛？我把车打开，打开，表嘛，你的亲我脱出来，出来，出来如果是新疆同学，哎了，母婴啊，虽然用，现在新疆同学出来，啊不变手的啊，亲我牛。别，妈妈来，外妈来，母，喏，哪场子吧？ 刚进来呀，到豆角把我来听。豆角把我那男人舞步呢，表来旮旯里，哈，单边啊，皮筋肉片了。谁干的钱没有的哈，皮筋肉片了，干嘛过来？哎，你起码不叫我穿，都吃的单边，都吃的牛肉的肉片了，见面了转。该虽然用衣裳面，这个龙年来六月嘛，但请爹说没了的也来对嘛开始呀，看嘛，票拿表，另外的对嘛，看嘛。 票拿表，另外的对么办呢？啊，这钱刚是背表，是吧？虽然你话嘞，你们这喇叭嘞，另外瞄着的钱刚是背来的，但是钱呢没个，啊，进手了。哪场计较？就拿这牌子输不了，就拿看啥子没？为什么就拿啥送输没呢？就拿输来的我们查完嘞，啊，你写给你给钱输来的我查吧，啊，进手进手。 老老爷爷，啥个来？送体，我们么讲究呢？阿小个爷，阿表个爷，哎啦，阿进手嘞，啥罗啥来的？阿来么是送表吧？讲了吧？都是弄出来，我都一查查来，库里么送么单来的？雪碧我说我都一查嘞，送么单来的？哎，老板，老家人嘛，个个编辑吧，留着编辑吧，嘿。 把他们爱，把他们拉，把他们挤开，他妈是厉害，还把海说比着，中华比着，人家我来的，然后的不话嘛嘞，啊啥都好的，那我叫着，你们当他们叫家的他妈个几个皮皮着，没嘛也多嘞，啊什么要来乎？啊没有呢，啊乱的嘛是，啥都啥来的，江南里的要，嘿，地里谁人？唱没挂，地奥地，奥地没呀，他妈福地是多挂。 王弟老师多八卦，小小的，哈，啥接的啥接的，把别的就先这的，这皮皮摇摇多的，啊啥，阿来说没有，没送来着，你阿人嘛编辑吧，金龙瑞金龙编辑吧，金龙来爱听嘛八的，金叔的八，阿龙龙也会，阿啥个来，阿送去，我们么讲呢，阿小个也，阿表个也，哎啦，阿金叔的，这个多个，讲表里的。 不过的，别人那里，嘿，那我叫是哦，比他白个瓜，哦，笑话了，是为什么？喏，嘿，把皮要洗一下没？本着长枪那是一样没？哈，露点多少？我们要露点，白泥那一样，喏，啥子一片？那边晒没黑，哈晒的黑，嘿，么皮包不过，多包过，哈，爸妈那么子，把这边妈那么子又包了呢？晒了一家，他比我来把俺皮拉不，喏。 哎，那么皮大白搞嘛嘞？哪着白啦？第二个地路，第二个葫芦，啊，没有没有，普通工匠呢？你俩阿婆瑞西干没有的？哎啦，阿金苏嘞？第二个地路路表来，哥啊，没没挨路表你啦？我阿罗爸妈那么的，他们没挨地路说俺葫芦路没？阿拉俺人三几年啦？哎，那何况我没挨地路，没挨葫芦说俺家一路没？ 第二个要，那人三几年了，哎，路的怪狗呢？看见嘛，把他们修。所以讲，第二个第六、第二个葫芦，啊，没有没有，普通公平呢，把公平的嘞，别嘛个有公平没，别伢公平没，毛不，伢主公、西人公、阿那公、外籍公，不老扣在这个，不老搞起在这个，哎，那里边公伢好多阿比。第二个第六、第二个葫芦，啊，没有没有，普通公平呢，你俩阿婆瑞西干没有的，哈？你俩你吃的阿婆瑞来，你俩你来，好在了没？ 卢家港差点离了你，谁干的差点？谁干的？阿婆的，为了过差点的时间过没有的，阿妹没帮呀。我已经去干吧，老家的是的，阿妹没帮呀，帮江西的没，江西叫做帮包。你俩阿婆的时间没有的。
ni dui kong ni le di lu a chin zo sai myo tha lu tan le ya shi la le myanmar pi ma kwe kaung on a chu mano ga ywe khong song tu ga pyo da mya na khan me khong song tu ga so chan na ma le u a lo baba bu le ti ang me ya le 60 de ni tu aim go chan telephone se twa me da tu aim ma nya da sa da chan lo wa twa me le lu bian chu ya le le ho wa no ဘာဘာခေါင်းဆောင်တူကပြောဆိုဘာဟာမင်းကွာအဲ့ဒီကလာဒေါက်တာဘာမောအစိုးရပြုတ်လူတဲ့နိုင်ဝဥပုကလည်းဘာလဲရှုပ်ရက်ခတ်နေတဲ့ခေါင်းဆောင်ခေါင်းဆောင်တူကပြောသမျှယုံကြည်တယ်နာခံတယ်ဆိုတာဘိုးချောက်အောင်ဆန်းကိုပြောတာကွာမဲအတိအကျကိုသူကပြောတာဗျဟုတ်ပြီရွှေတန်ညော့နောက်တစ်ပတ်လာပြီငယ်သူကနီးလွဲမှဆိုအကြီးကဲများကိုမယူသေးတယ်ဩငယ်တဲ့သူဒီတောင်းဟာနီးလွဲမှအကြီးကဲများမယူသေးတယ်ဘာလို့သွားသမှဘူရာကြီးတွေနိုင်နီးကွန်ဒီငယ်ကုံမောက်ပြီးတော့ကြီးသူကိုအလကားနေရင်ကြီးလို့ကိုမလို့သေးခြင်းဟောမကောင်းဘူးအဲ့ဒါမကောင်းဘူးငယ်သူကနီးလွဲမှဆူကြီးကဲများကိုမလို့သေးတယ်အဲ့တော့ရွယ်သူတွေပြန်ကြည့်အောင်ရွယ်သူတွေအသင်းပင်းဖွဲ့တော့ဟာကောင်းတယ်အချင်းချင်းတက်အောင်မပေါင်းကြတယ်ဟွန်းငယ်သူရောကြီးသူရောရွယ်တော့ဘယ်ကောင်းတော်မလဲဗျာဖြစ်နေတာနော်လာပြီနောက်တစ်ပတ်တက်ပြီသေချာစွာနောက်တစ်ချက်မှတ်ကွယ်ကောက်ချစ်တတ်တယ်ဝါသနာရဲ့မင်းကောက်ချစ်တာသူကဝါသနာကိုပါနေကောက်ချစ်ချင်လို့ကောက်ချစ်တာမဟုတ်ဘူးနော်ဝါသနာကိုပါပြီးကောက်ချစ်တာစွဲနေတာသေချာစွာနောက်တစ်ချက်မှတ်ကွယ်ကောက်ချစ်တတ်တယ်ဝါသနာရဲ့ဒါလူကြီးပိုင်းကိုပြောတာခုနငယ်သူရွယ်သူပြောပြီဂုံပါဝါမိုးလုံးမကယူဟာဂုံပါဝါမိုးလုံးမကယူဘာလို့လဲကိုအောက်ကလူနှိမ့်ဆက်တယ်ဟွဘယ်ကောင်းလို့လဲနောက်တစ်ပတ်လာသေးတယ်သူလုတ်တော့အရာရာမတွင်ကျဲဟာသူလုတ်တော့ဘာမှမပြီးဘူးဒါမှအများတကားလုတ်တော့ရှုပ်ဖို့ကြမ်းတတ်တယ်ဟမ်အာကျဲလာတွေရဲ့သူလုတ်တော့မတွင်ကျဲဘူးအများလုတ်တော့ရှုပ်တယ်ဒါမှအာကျဲတော့မဲ့ကျွန်ုပ်ဒီချေဦးညိုစီဘယ်နဲ့ကဘာညာလုတ်တုံးရှိသေးတယ်အော်အလုတ်ကမှပါတော့အာကျေပေးရအာကျေရာရီရဲ့အဲဒီပြီးခွင်းတရိုးမှာတကုံမမိမွဲဒီအချင်းစိုးတွေချွတ်နေငါပြောက်ပဲလာပြီနောက်တစ်ပတ်အလိုက်မသိရာရီရဲ့အလိုက်တာမသိတာကို့ဖို့တော့ကို့သိတယ်နောက်လူတော့ပြစ်ကပဲဒီလူမျိုးအချင်းစိုးတယ်ရှင်းစကားတွေကိုပဲဟာသွားစမ်းပါ90 quantity ဘိုးတော်ဖျားလက်တက်ကခင်ခင်ထုမအင်ကရေးမနေနဲ့ဟိုချေးလက်တော့သွားစမ်းပါမဲတော်ရှင်းစကားတွေကိုပဲတာဘာကြီးလို့ဘာလို့ညာအရှိသသွားသွားနော်သွားသွားသမှာချီဦးညိုတမိုင်းတော်ဟိုသူရေးမယ်ဘာသွားရာဇဝင်ထဲမှာမောက်ငုံထားရခဲ့တယ်ပဲလုံးမနေနဲ့ဟာလားတော်မကြီးကိုပြောတာမဟုတ်ဘူးနော်ရှင်းစကားတွေကိုပဲဟုတ်ပြီရှင်းစကားတွေပဲတော့ तू ကတိတ်ကို modernize ဖြစ်နေဗလားရှင်းစကားတွေကိုပဲခစ်အလိုက်တော့ तू နာမလဲဟမ် तू က global လည်းမဟုတ် local လည်းမဟုတ်ခစ်လိုက်တော့ तू နာမလဲဆရာကလည်းပြက်ကပဲဒီလူစားအလွန်များတယ်နောက်ဆုံးပိုက်ကကဘာမှလည်းရှိပါတယ်မြန်မာမှာလည်းပေါ်ပါတယ်မြန်မာနိုင်ငံကြီးကိုကွဲကျင်စိုးမျိုးလူတိုင်းပြခွာတို့တိုင်းသစ်မှာဆန်းစစ်ဖို့လူတွေဒါပဲကျွန်တော်အစာဆုံးဆိုပြနားနဲ့ဖဝါနဲ့နှလုံးသားနဲ့အုံထောင်းနဲ့အကုန်နားထောင်ပေးပါပြီးတော့နားထောင်ရင်လည်းကျွန်တော်ကကျွန်တော်ကလည်းအဲ့ဒီတချင်းနားထောင်ရင်လည်းကျွန်တော်ကလည်းအဲ့ဒီတချင်းနဲ့တိုင်းတာပါမိမိကိုလည်းမိမိတိုင်းတာပါကြံတဲ့သူတွေလည်းတိုင်းတာစင်လို့တိုင်းတာကြည့်ပါအစားဆုံးကျွန်တော်ဆိုပြမယ်နော်ခုနကတော့ဆိုလိုက်ရှင်းလိုက်ဆိုတော့တချင်းရတ္တမပေါ်မှာဆိုလို့ခုလို့တစ်ဆက်တည်းဆိုပြီးတော့လည်းပေါ်မှာမထင်ပါဘူးဆိုကြည့်အောင်နော်အလုံးလုံးရာဝဲအစကရာရဲ့အဆုံးထိအောင်မင်းမကြံခြင်းနဲ့အားလျှော့ကရဲ့ပေါ်လျော့ကရဲ့အဲ့ဒါအချင်းဆိုတဲ့တယောက်ကဒီလိုတယောက်ကဟိုလိုအမျိုးမျိုးဖုံဖုံကုံပြိုင်နေနီလန်းအပေါ်ရီစီကံမျိုးသေးနှစ်တွေကုံနေတယ်ဒီလိုအကျဉ်စိုးစိတ်မျိုးထားလို့တန်လျာရှိလာတယ်မြမပြီမကွယ်ကောင်းအောင်အကျိုးမနှောကရွယ်ခေါင်းဆောင်တူကပြောသမျှနာခံမယ်ငယ်သူကနီးလွဲမှဆိုကြီးကဲများကိုမယုတ်သေးရဲ့ရွယ်တူရင်တင်းပင်းဖွဲ့နှောင်ချင်းချင်းတက်အောင်မပေါင်းကြရဲဒေချာစွာနောက်တစ်ချက်မှတ်ကွယ်ကောက်ချစ်တတ်တယ်ဝါသနာရဲ့ဂုံပါဝါမိုးလုံးမကယူကိုအောက်ကလူနှိမ့်ဆက်တယ်သူလုတ်တော့အရာရာမတွင်ကျဲအများတကားလုတ်တော့ရှုပ်ဖို့ကြမ်းတတ်တယ်အာကျဲတော်ဒီရဲ့ပြီးခွင်းတရိုးမှာတကုတ်မမိန်မွဲဒီအချင်းစိုးတွေချွနေငါပြောက်ပဲ
အလိုက်မတိရာရွေရဲ့ကို့ဖို့ရောကို့တိတဲ့နောက်လူရောပြစ်ခါပဲဒီလူမျိုးကျင့်ဆိုးတယ်ရှိစကားရွယ်ကိုပဲခက်လိုက်တော့သူနာမလဲဆရာကိုလည်းပြစ်ခါပဲဒီလူစားအလွန်များတယ်ကဘာမှလည်းရှိပါတယ်မြန်မာမှလည်းအလွန်တရားပေါ်ပါတယ်မြန်မာနိုင်ငံကြီးကိုကွဲဒီအချိုးမျိုးလူတိုင်းပြစ်ခွာတို့တိုင်းသစ်မှဆန်းစစ်ဖို့လိုဂျာနယ်တွေရေးကြတဲ့သတင်းစာတွေပါတယ်တီဗီမှာလည်းကြည်ရတဲ့ရေဒီယိုလည်းလွှင့်တယ်ဟိုတနေ့ကပဲကျွန်တော်လာရင်းနဲ့အော်ဟိုရင်းကဟိုကိုဝင်းအောင်ကကျွန်တော်လျှက်တပြက်ဂျာနယ်မေလ9ရက်နေ့လို့ထည့်ပြီးလို့ကျွန်တော်လျှက်ပြက်ဖတ်ကြည့်လိုက်တယ်ရန်ကုန်တိုင်းဒေသကြီးကပို့ဆောင်ရေးဌာနမိထားဝန်ကြီးကိုတိုင်မြို့ပိုင်ထားကိုစီးတယ်ဟာသတင်းတော့20နှစ်လောက်လိုက်ပြီးသတင်းယူတယ်မိထားဝန်ကြီးကရခင်လိုမဟုတ်တော့ဘာအဆောင်ရမမပါဘူးတိုက်ပုံလို့တော့လူရင်စီးတော့ဝတ်ထားတာပေါ့ဗျာနော်နောက်ကဘာတွေအောင်ရှိရှိမပါဘူးမြို့ပိုင်စားတွေအကုန်စီးကြည့်တာပြီးတော့အဲ့ဒီကခီးစရင်တွေဟာတိတ်ကောင်းတာရေးထားတယ်ကျွန်တော်ဆောင်းမဆက်ဖတ်ကြည့်ဂျာနယ်ထဲပါတာနော်မေလ9ရက်နေ့လျှက်တဲ့ပြက်ဂျာနယ်ထဲမှာပါကျွန်တော်လုတ်ကြံပြောတာမဟုတ်ခါတိုင်းလို့တွေ့ရတဲ့ဈေးသေးတွေအချင်းတုတ်တွေဆေးရောင်းတာတွေတောင်းစားတာတွေဘာဖြစ်တာတွေရေခဲကြီးဟာကောင်းလိုက်တာတဲရောက်မှကိုမတွေ့ရအောင်တန့်ရှင်းပြီးတော့အဲ့ဒီမှာရေးထားတာအဲ့ဒီဒါကောင်းပြီနဲ့တူတယ်မြို့ပိုင်ထားတယ်ဟဲ့ဒီလိုလဲလားမဟုတ်ဘူးတဲ့ဝင်ကြီးလာမယ်နေမလို့မပြောက်သေးဘူးအကျဉ်းဆိုးကဒီတိုင်းရှိသေးတယ်သဘောပြောပြတာနော်အဲ့တော့မြန်မာနိုင်ငံကြီးကိုကွဲဒီချိုးမျိုးလူတိုင်းပြစ်ခွာတို့တိုင်းသစ်မှဆန်းစစ်ဖို့လိုတယ်ပြောစရာတွေအများကြီးချုံပြီးပြောပါမယ်နောက်တစ်ခုတို့တောင်းဦးမှချီဦးညူမှတ်ထားတဲ့စာရွက်လဲဘုံနေကြီးဘယ်ရောက်သွားမှမသိဟုတ်ပါဘာကူမလာတော့တိုက်ပုံနဲ့လည်းမပေါအောင်ကဲပြောကြတာပေါ့ထားပါတော့အကျဉ်းဆိုးဆိုတဲ့တချင်းနဲ့တောင်းဦးမျိုးကိုလက်ဆောင်ပေးပြီးတဲ့နောက်ဒုတိယအဖြစ်ကျွန်တော်လက်ဆောင်တစ်ခုပေးပါမယ်တို့တောင်းဦးမှချီဦးညူပါဆယ်ပေါ့ဗျာနော်ဆက်ရှင်နေသမီးရထဲ့တာအသက်80ဆိုဒီမရတဲ့စားတယ်ခင်ခင်တို့ပြောတယ်ဟာလားနောက်တစ်ခုကကျွန်တော်ကဗျာတပုတ်ရုပ်ပြရစီကျွန်တော်ကကဗျာသိပ်ချစ်တာကဗျာသားမရေးတတ်တာအဲ့ဒါတောင်းကိုပြောပြီးလာမပြောတော့ကျွန်တော်မမှတ်မိတော့ကဗျာကိုကျွန်တော်အဲ့ဒါလေးရွတ်ချင်ပါတယ်အဲ့ဒါကဘသူကဗျာလဲဆိုတော့ကိုညံကုန်းမျိုးကကိုညံကုန်းမျိုးကဆိုင်မင်းသူဝင်ကိုယ်လုံးသွားပြီမောင်ဝင်ပေါ့ဗျာနော်ဥဝင်ပေါ့ဗျာဒါမဲ့ရွှေလိုဝင်းနဲ့မင်းသူဝင်ဆိုတဲ့သူ့အနာတာမပြိုတဲ့ကအဲ့ဒါလေးကိုချစ်လုံးလို့သူ့ကိုယ်သူမင်းသူဝင်ဆိုပြီးတော့ကလောင်နာမေလိုက်တဲ့ဆရာကြီးဥဝင်သူ့ဇနီးကသူ့ကိုခေါ်ရတာကိုဝင်ကိုဝင်လို့ခေါ်တော့ကျွန်တော်မျက်စိလဲယောက်မိမယောက်ျားကိုကိုဝင်လို့ပြန်ခေါ်ဆရာကြီးရဲ့ကြပြားလေးအများကြီးရှိတယ်နော်လေတော့ကအပြန်လေးရှိတယ်ဝါဇူဝါကောင်းယေရှုကြီးလိုတပြေးသီးမဲ့ကောက်စုကွဲဟာအများကြီးနက်ခတ်တာပြန်ပတ်တယ်ခလေးကဟာအသုံးအများကြီးပဲဆရာကြီးလုခဲ့တာလီယာမင်းကြီးမြန်မာပြန်အမလီမျိုးသားစာပေးအမလီနဲနော်နော်လောက်ရတည်မှုအဲ့ဒီတောင်ကုန်မျိုးဟောပြောပါမှာဆရာကြီးမင်းတို့ကိုကွယ်လွန်သွားပြီခုချိန်ဆိုရင်ကျွန်တော်ထင်တယ်စာပေကုစုကောင်းမှုယေရှုများကြောင့်မို့မြမပုံလောက်ရောက်နေလောက်ပြီဆရာကြီးရဲ့မြေးတပည့်လေးဖြစ်တဲ့ခြာတိတ်ငပါမွားချီဦးညူကဆရာကြီးရဲ့ကြပြာကိုရွတ်ပြီးတော့ခုကျွန်တော်ပူဇော်ပါမယ်မြမဘုံကနေကျွန်တော်ငုံကြည့်ပြီးတော့ဆရာကြီးသာဓုခေါ်ပါကျွန်တော်ကြားလိုက်တယ်သာဓုသာဓုနော်တဲ့တယ်လေးလေးကြားလိုက်တယ်ခေါင်းမင်းကြည့်ကြည့်ပြောတယ်နော်အားလုံးသိတဲ့ကြပြားလေးပါသူ့မှာတာဖက်ရှင်ဂျပန်ကိုဘုကြောင့်ဆန်းခေါင်းဆောင်တဲ့တက်မရော်သားများကစစ်တက်ကြီးကတိုက်ထုတ်တဲ့ချိန်မှာဟောဒီလိုမြို့ရွာအနှံ့မှာတာမညအညတရရဲဘော်လေးတွေကလည်းအဲ့ဒီတော်လိုက်ထဲမှာပါတယ်ဗျစွတ်ကြဲလေးနဲ့လက်ပတ်ကလေးနဲ့ပစိုးလေးနဲ့ယူနီဖောင်းမရှိဘူးနော်ရရတနာကလေးနဲ့ဟဲ့တို့ဘိုလ်ချုပ်ကအဲ့လိုလုတ်ကွာလို့ပြောအနည်းဆုံးရန်သူကိုကြည့်ပြီးချင်းမအနည်းဆုံးဟာအဲ့မှာလိုက်ချအဲ့လိုမထင်မရှားအညတရရဲဘော်လေးတွေသူဝဲကောင်းလေးတွေကိုရှာကြီးမင်းသူကိုဂုံပြုတ်မမေ့ခဲ့ပါဘူးလင်းလက်နေတဲ့ကြဲကြီးတွေကိုစားစုတွေဟာဖွဲ့ဆိုကြပါတယ်သို့တော်လည်း
ingatra jeli di gule sazui mia kumpu jawa. Aik tega saya menunggu ya kebi ada bu. Iri dai ni lambu tau cina. Ya wale kuku dina kuku. Kau lu doa jangan biar jangan biar. Dekai ini tu bawa biar. Eri lu ingatra tolong ini terdali tiap jangan biar. Puitah dek kebi aliba. Sinsin liba. Anu tiba ni no jangan biar bilang kau lu doa. Pada le, nak kah zalan ini, supi dua le Jepang, eri toyo aliga, ciyo aliga, yebo liya, lepik, pihin pihin le Jepang niya, suhin le main muka, eri main bung ten ni bilo wongsu tapo, eri main sari bung sari, main bilo kong niya tu dah niya pihin dua, dua hari tu lom, tu dijah, ha, tu yebo li main TV he, supi lo, yuadu li tu ciri, wain puitah, eri ni siapa, betul wah puitah, zalan bar. Sagre gua bongbong kan yang sapa orang, kimi dia saya ini doh, no, yang kita janji ada. Ho ni kata janji apa? Turu asuk, thagen nyudi, bongu tengma, mau biar jago, yuada yuadu, meja nyudi, uu yang we tharungi, ha, tawi, kau ni ha, mevi, kau siapa tu mana? Amau biar jago. Cetu aku pamer makai lu tadi. Kau ni apa lu pilih ni beli? Aku mah boleh cakap ini tu di dalam ni. Kau ni apa pilih? Naga jemnya mite makku kuen lu kejang piala ni. Jono lo dia ramai. Jono maya lo tua bi. Aduh, cetu hisau. Tu jempet de tu mian ura tu cete senpi de tu ni. Yubazi lo jono tahu sih nak nyuri pilih tua bi. Amang piala cetu aku pamer makai lu tadi. Naga jemnya mite makku kuen lu kejang piala ni. Cetu biru semula, amang biau cia, miba aku pamer makai lu dani. Kau ni, pulai ni, leu dong kau mesti naik biar, leu cibi jawab ya. Jadi orang orang kahsa lah kebiar lemah bau. Tui tanya ni, mui timi ke, mui pagi ngu, udah ngai jom biar balik, tapi biar ni. Jasa nama, dekat ni sese, dari jijah jalan. Bahama si siui mah biar ni syarau, luhi mah biar ni nol. Dekat ni sese mah. Cepiro, loyem yang kau ni biar nama, memang yusin ni mabesi. Memang ni yusin siung dudia utawa dia orang biar balai. Lini si biar yadu balai, tapi apa le yadu mukung. Ayo biar ni jalan, mabiu dibu. Ini le sensal le badi le. Jono sensal, oh sensal mu sorry, kerimi jia le. Pertama sini biar ni mana kasu jono dudia sini lambat dudia, oh ni kat dudia sini jia. Oh, beli lembut, mami lupa jilat dia macam mana? Macam ye awak suka lebar, macam aku lupa macam ye dia. Ya, kuku mama cai ba. Aitia ya dua ramu tanai, no? Mui di mungkin mui pagi mu uti kacang piu vali, hobi cedu miba, semewi cedu miba bertempoh tebi ba selang tu boya. Amau piu cia tempi aku bahmi apa gelu? Ha, main tempi bahmi apa gelu? Kau ni pilih dia sekarang cia. Saya ini tu, kerja sahuru ye, segelung ni telung bama, ayu datta, no, alinga teh datta, niharja tung datta, sahuru ye ah, cenderu tetelung pun boleh jadi, anak layda, tetapi nak sih jadi, ah, anak layda selam tiba, no, betul sih mam, selam tiba, cenderu, dah sok boleh, anak, oh, lepas itu bang, anak mana, lawlay umen, no, lah. Kami sapa orang anak lu sahaja domeh, no? Anak le, no? Alah, elu apa pak? Oh, lubi di bela sini dia. Menu anak apa? Oh, mana ngadu ma anak dah macam kelir di sini betul pihok mama tu. Anak lu, tapi anak dah jono time lumiu dia. Eri anak suraya pantiha tinnya sebelum saya menunggu di sana jitu mi. Amau piaca time pi aku pamiah makai lu dani. Kayi mada langkul ladu, kolu songkwa kaya wayu. Anak ke jang piala ni, ha, tapi butuh anak tu dek. Tu yang orang pita zaman tek tanah ni dek, tapi pita sudah lah. Jangan ye boleh butuh anak tu dek. Lola ye tek boleh mabikin, tu elu cakap lah, langkula kat tua biru tu kau tu kayu biru elau anak tu dek, ha, tu anak ya tiga biar. Jangan orang kaya payah ni ni mah, tu boleh cari tu jinnya, wenkan zabiro, ha, si teh cikgu zaman mizamir.
ကောင်းလေးမင်းလိုကောင်းလေးကအဲ့လိုထိုက်ထိုက်တန်တန်နဲ့ကြဆုံးတာအားနာတယ်လို့ကြဆုံးပြီးတော့အားနာတယ်လို့မင်းကအဲ့လိုပြောခဲ့ရင်ငါတို့လိုတက်ရှင်ကြံရတဲ့ကောင်းကြီးတွေကဘာသွားလို့ရမှာလဲကွာဆိုင်မောင်ထင်မြို့ဝကျွန်းမော်သားလက်ပုတ်တာဆိုင်မောင်ထင်ကစကလုံးသိပြောင်မြောက်တာစကလုံးဖိုက်သိပြောင်မြောက်တာဟိုးချွေးတာစကားဂျပန်ခေ ဟာမြန်မာတွေရောဗါတွေအကုန်လို့ရတာဟာဂျပန်ခိုင်းတာပေါ့ဗျာချွေးတဲ့စကားဟာတခါတည်းချင်းလေးကကြိုက်တအားမိုးတွေကရွာရာသီဥတုကပြင်းထန်ဟာလို့ရတာရထားလမ်းဖောက်ရအဲ့မှာကွေးနေကြတာစောင်းလဲမရှိကွေးရင်ကွေးရင်ကွေးရင်နဲ့တဲ့စန့်သွားကြလေတတိကျွန်တော်တို့ဘယ်လိုစဉ်းစားမိမလဲအဲ့စကားလုံးကိုနော်ဆိုင်မောင်ထင်ပြောထားရှိတယ်ကျွန်တော်သွားတတိရလို့ခုနကအားနာကေကြောင်ပြောပါလေဆိုတော့ဖက်လျက်နဲ့ မင်းတို့ကနေကျွန်တော်မောင်းထင်းစီစိတ်ကရောက်သွားတယ်။ဆိုင်မောင်းထင်းရေးခဲ့တာရှိတယ်။ရှင်းလူကြီးများမစားပဲစွန့်ငယ်သောအရာကိုယခုခေတ်လူများကမစွန့်မဲနဲ့စားနေကြဤ။ဟာစွန့်စားကိုလှည့်သုံးကြနော်။အမောင်းပြောင်ကြတိုင်းပြည်အားကိုဗာမြားမှာခဲ့လို့သနီးခရီးမတ်တက်လမ်းခုလက်တွင်ကိုလို့ရှောင်ခွာခွဲရပါပြီ။အာနာကကြောင့်ပြောပါလေ။ရွာသားရွာသူမင်းမြူကြတော့အနောက်ကုန်းတွင်နေလုံးကွယ်လေပြီ။သွားပြီ။သူ့မှာတန်
ma dang kaya ne pada biro. Semua ga tuk de, tiga tuk de, sama banyak ma. Yang ni ada sisi lain ni sibip de, siayi uang ten sama yu. Tu sama dang cina neneli biar biar. Tuwa sedek tu ma lulu ke, biar lu, memiu. Eh tu dua leliu. Adi tu malam biasa kaya apa? Tambah lu biar, dolan yu biar. Ha, elu elu, ha. Adi kaya tuwa tembira no. Kebiasaan tu, hanya panai, tangan ni juga biar. Amau biar cakap time biar, cik tu awam biar. Kebiasaan juga biar biro. Tu dua hari bolang ni dia, terdah lu, tapi pincar jalan. Biro, uang tengah sembilan. Adi kebiasaan ngah bahasa biar mu, memalu, ane biar mu luzi lahir, meluru bau siaye, jono tu bau bau. Adi kebiasaan minu belu kanzad lehi. Ha, pilih jalan, pilih, taro. Ni bau mian suah jaro, adi sedek tua mian masa ni biar uang tinggal lihat, adat yari ya lapir lo, saya siap uang tinggal lo sih saya yari pilih. Tuh dengar adi bolong ni dekala, cici ni pilih. Aji ni pilih tu lakar orang, lakui le, lakui biro, ayam tu le, pamir. Main tu macam teri ya deh la, siapa? Maya we bersiwang, ayam main belu kanzal, siapa? Jenolu si dah mah jenolu buji buah, bumbu buah, bumbu ji buah, benda apa buah, setek dek kah mah si dah mah, nak dah mah tanya, eli tu mah dah lagi gua jenolu cayang cayang biro, eli ye boleh gua anarai dua, jenolu gua piang anarai dua, jenolu mali, wira yadda kore, ye ye mubi terpawa pawa kaya barai, tu mah nak kaya lulu bang, kaya aga pido abis sabi lulu, tamah pih cie gruna raza, kau ni tibi li salai tibi li. Jadi mereka guna rasa kan ini biro, wira yatau, mupah pilih kerja, ini macam sih saya kau mana, hobi, jangan nak aku biar bang, tu tangguh mac cium, kau lalu umum mak dek konsen ni kamu, yatau yatau, hobi aja dia mah bahu, jangan yatau siapa milu, yakat dia. Yakin yakin saya mian biar dua dah ramai tu, biar dua ini tak dua lagi jono kono ba. Sabi hobi awak sura itu jono, cilong lu komputer lu jono disgau biar barai. Atik lini ni biasa mama, biasa sama kau mau, kau perlu cina awal ni, ha? Sabi hobi awak memang nengah masa dengan teri tilabung biasa, tapi semua saja kau ni nak kena salan siapa ya, true story. Jangan sari apa. Memang dengan sabi sana siapa ni jangan lihat lagi. Siapa tak suruh ya macam ni buat apa? Dapat ni ada apa? Jangan lu tangguh atau sih kau ni lom. Inggris sayi sayi, Amerika sayi sayi, H words. Tiba untuk dia H words. Kebal le.
Australia itu tuanya ni, pemahami itu lancang lu, lancang lu tu dua orang lain. Jangan le senjata ni, apa ni Australia tu pemahami itu lancang ni macam ni. Pemahami itu lancang lu, lancang lu tu dua orang lain. Jangan le senjata ni, apa ni Australia tu pemahami itu lancang ni macam ni. Yang aku yau dia, tu Malaysia dia gua, Anglo Indian kaya dia gua, tu Itali tebu kau tahu. Asia was yau lah jangan betul macam ni macam ni. Dah macam tu ni ada pihak bau jauh tu, ha. ใส่ใส่ไอจีวัวเสียวล่ะสิเด็กไปบ้านผู้ใส่ใส่กบ้าจอยบี้เฮ้ยทุกเนี่ยมาบีก็ใส่ใส่เลยตู้กงบีบีเลยเพื่อวันนี้เด็กเข็นเอ็กซ์ขันใจอ่ะอ้อมสูบีหรอยังกงเอี้ยกันสี่ล้อดิ้นสีบุกกลับบ่เนี่ยไอ้หมาไอจีวัวเลยเพื่อวันนี้เอ็กซ์ขันเลยยังนี่บ้านนี้ตีลุงนี่ปัดไล่ไปเนี่ยไอ้หมาอยากเข็นอยากเข็นอ่ะมาสู้มีจ่าเลยใส่ใส่เลยสู้มีจ่าเลยไอ้ยาวลิ้นใจอยู่ทาร์กเบี้ยวจีน่าก็ดีก็เจ๊ก็
song you jono honor lout da ba credit pay ne sai yin sia ma le 2 yaw ba la de badu le so tyaok ga dagong khin khin le tyaok ga khin myu chit ngai ngai le paw bya 1996 ni ma song jono godmother ai khin myu chit sai yin sia ma le dagong khin khin le sai yin sia ma yauk ja yi de ma tharu 2 yaw ba ba la doctor lu so ba ru ba de no di so u ba chu ba a kong ba de ha ai ma tui do ခင်မျိုးချစ်ကဘာလို့လဲလဲဆိုတော့ခင်မျိုးချစ်ဆိုကျွန်တော်ကလောင်နာမည်အနေနဲ့ပြောတာခင်မျိုးချစ်ကလေးကတို့ချင်ငယ်လေးကအတွင်းဝန်ရုံးမှာဆန္ဒပြတဲ့အခါမှာဗြိတိရှ်နယ်ချက်ရဲ့လက်ပါးစီစစ်ပလိတ်တွေကမြင်းစီပလိတ်တွေကရိုက်လို့ကိုအောင်ကျော်ကြဆုံးသွားတယ်ဘိုးအောင်ကျော်အာဇာနည်ဖြစ်တယ်အဲ့ဒီဘိုးအောင်ကျော်ရိုက်တဲ့ဓာတ်ပုံလေးကြောင်းသားတွေကိုမြင်းစီပလိတ်တွေကနင်းတာနမတ်တုံနဲ့ရိုက်တာသွေးထွက်တန်ရုံဖြစ်တာရိုးရိုးဖြစ်တာတရားအဲ့လိုငိမ့်ညမ်းစွာဆန္ဒပြတော့အဲ့လိုရိုက်ခွဲတဲ့ဗြိတိရှ်နယ်ချက်ရဲ့စစ်ပလိတ်တွေကအဲ့ဓာတ်ပုံတွေသတင်းတွေမှတ်တမ်းတွေစောင်းမတွေအကုန်စုပြီးတော့သတင်းစာဖြတ်ပိုင်းတွေဒေါ်ခင်မျိုးချစ်က HUL တဲ့ထည့်လိုက်စာရင်းနဲ့ပိတ်ပြီးပြီးတော့ပြောပြတယ်အဲ့ထဲမှာမကြသေးငါဖြစ်ထားတဲ့ကိစ္စပါတယ်ရှင်တို့အင်္ဂလိပ်တွေဗြိတိရှ်နယ်ချက်တွေအစိုးရတွေလှုပ်ထားဖို့ HUL ကပြန်သွားတယ်အဲ့ဒါဖတ်လိုက်ရတော့ Morning Chronicle ဆိုတဲ့သတင်းစာကြီးထဲမှာ HUL က Travel and Burma ဆိုပြီးတော့စောင်းမတပုတ်ရေးလိုက်HUL ရေးတဲ့ဆောင်းပါးဆိုတော့တကဘာလုံးဖားတယ်။မြန်မာပြည်မှာဗြိတိရှ်အစိုးရဘလောက်ရက်ဆက်နေတယ်ဆိုတာအဲ့လိုဘောင်းကျော်ကြဆိုတကဘာလုံးသိသွားတယ်။ခင်မျိုးချစ်ပေးလိုက်တဲ့စာရေးကလေး MP3 မဟုတ်ဘူး။အင်တာနက်မဟုတ်ဘူး။တယ်လီဖုန်းမရှိသေးဘူး။ဒီလိုလေးပေးတာပြန့်ထွက်သွားတယ်။ WikiLeaks မပေါ်သေးဘူး။တခါတည်းအဲ့ဒီ connection လေးအဲ့ဒါလေးယူပြီးတော့တခါတည်းလှုပ်ထည့်တာကဘာသိသွားတယ်။ဗြိတိရှ်အစိုးရရှက်သွားတယ်။ထားတော့အဲ့ဒီဆိုင်ဆရာတွေစုမိဆောင်းမိတာကိုတစုတို့ကြီးတွေ့ရတာကိုသဘောကျပြီးတော့တို့ဆိုင်ဆရာတွေအဲ့လိုပဲနောက်ဆုံညဆုံညရအောင်ဆိုပြီးတော့နောက်ထပ်၄နှစ်လောက်ကြာတဲ့ခါကျတော့ဆုံမှုအကြောင်းဖြစ်လာတယ်။သို့တော်လည်းဂျပန်ခေတ်ဆိုတော့စာအုပ်ကမထုတ်ရအောင်ဆိုင်ဆရာတွေကဘဲမှလည်းမသွားရအောင်။ဘာဟောပြောပဲဘာမှမရှိဘူးအဲ့တော့အဲ့တော့ဘာဖြစ်လဲဆိုတော့ကွန်ညာငုံမျိုးမှာပညာတကွန်အသင်းဆိုတာရှိတယ်။ဥက္ကဋ္ဌကဆရာမင်းတို့ပေါ့ဟေ့ဒုစားရေးဆရာလေးစာအုပ်လည်းမထုတ်အောင်စာလည်းမရအောင်စာပေလှုပ်ရှားမှုလည်းမရှိဘူးစာကြည့်တဲ့ကြီးလည်းမရှိဘူးအဲ့တော့လှုပ်ရှားမှုတခုတော့လုပ်မယ်ဘာလုပ်မလဲပြတ်ဆက်ကဘာပြတ်ဆက်ကမလဲစလေဥပုံညာအကြောင်းပြတ်ဆက်ကမယ်ဟာရန်ကုန်ကပညာရုံအသင်းကိုအကြောင်းကြားရတယ်ပညာရုံအသင်းချုပ်ကြီးကပြန်ပြီးတော့အကြောင်းပြန်တယ်စလေဥပုံညာပြတ်ဆက်မကပါနဲ့ဘာကြောင့်လဲဆိုတော့ဥပုံညာကရင်အချုပ်တန်းဆရာဖေးကရတော့မယ်နတ်ရှင်တော်ကရတော့မယ်လှိုင်ထိတ်ခေါင်တွေကရတော့မယ်ရှင်မရထသကရသာရကဝဉ္ကြီးပရိသတ်ရာဇာမြတ်ဘုရားဟာမကုံတော့ဘူးမြမတိုင်းမှာစာစုတွေဂုံပြူတယောက်တယောက်စီဂုံပြူကမ်းဆို365ရက်မလုံလောက်တော့ဘူးရဲ့တိုးတောင်ရှိနေတဲ့နေဝင်းမြင်ပြတ်ဆက်ခင်ခင်ထူးပြတ်ဆက်ရှိသေးရင်ပေါ့လေခြေဦးညိုအကြောင်းပါညာပေါ့အဲ့လိုတယောက်တယောက်စီကိုနာမည်တက်ပြီးဘိုင်လေးမလုံနဲ့အားလုံးကိုစာစုတွေပူဇော်ရဲအနေနဲ့တို့စာစုတော်နေ့လောက်ကြရအောင်အစည်းအဝေးတွေလုပ်တယ်အဲ့ဒီမှာဂျန်နေကျော်ဥချင်မောင်ကစာစုတော်နေ့လုံမယ်ဆိုရင်နရော်လာဆန်းတင်းနေကိုရွေးလိုက်ပါ။ဟောဆိုတော့နတ်ဒေါ်လာဒဇင်ဆောင်းရာသီဥသာရတယ်။အရင်တုန်းကမန္တလေးမှာစာပြန်ပွဲတွေလုပ်တယ်လား။စာစုနဲ့ပတ်သက်တယ်။ဟာဆရာတန်ခါတွေစာဘလောက်ရတယ်ဘနဝါရဟာစာဘီဒီကသုံးမှုမနဲ့အာကုန်ဆောင်နိုင်တယ်။တီဘောမင်းတော်မအဲ့မယဟန်ဘွားနဲ့စာပြန်ကောင်းလို့စုပြားလိုက်နဲ့ညားတာ။ဟုတ်တယ်သူ့အမေရဟာဒီကိုရင်လေးဒေါ်သာဟာဒီဦးစင်ဒေါ်သာဟာဟလားဆိုပြီးတော့လူထွက်ခိုင်းပြီးသူ့သမီးနဲ့ပေးစားပြစ်တာ။အဲ့တော့စာတော်ရင်အစိုးရနော်အဲ့ဒါရနိုင်တယ်
Biro tiba minum rupiah muda sih ni bobi, no cawar lah dua. Hari lune nurazan tiada ni ku sazuron ni subiro, tabiro. Tangkuan lize liga sa cimba lai dah. Sazuron ni sabi hobi wari, nyanyi sih pisu wari, segi lu wari, teji buzo wari, bima biasa kadi tu biak. Sa saya kare biasa kah, wisya biasa tu biak, jono sahut apa? Bahagian wisya biasa ku yudel suro, tak lari yudel biak. Senja jili lize ligu ni mah. Tangguh ni saya lihat, lula ini jawab, lini jangan jeli, lusi jeli. Nece awamali, tuhnya le awamali, jangan bawa bawa le. Eri mah, bahpi lo, up, wisya biasa, upungnya wisya biasa, bacaan kalah sura. Alung tiba le, wisya mana, jangan temen tercawan le, kain pima, soji naik sura. Betul mah masih awam, jauh ni jah, bayang dah kuasa, lusi naik lusi. Ha, nak jangan makan ni nak, muka dia le, ada, masih awam, bayang. Sekarang dah lori berlalu, macam biasa. Cepi mungkin ada lulu lulu apa macam apa, no? Biasa lulu apa macam ni, no? Hei, dekat ni awak jaga. Sekarang dah lori, bukan yang mana ha, air lupa ni apa bi, suatu ni tangan ni pun punya jin ni apa bi, suruh macam ni ya, kau lah, lari dah lori, ni dia kan? Macam air lulu dia suruh lute, bukan yang mana? Lute, apa kan? Yeah, dah macam dah lori, aku show biasa. Wah, jodoh yang nama kau jauh, mai, malu lu sumpah sih ni asalnya, minyak image kau jula. Wujud ada biasa itu apa? Jono salu melayu, ubungnya biasa tema. Di mana masa payne, orang ni siapa? No, jangan jangan macam saya semua siapa? Biang pasi, tak kau na, jono, nabi ni lengan aja jono melayu. Wujud mana tu kamera u biang show de, segala sih, jono lengan lu melayu. Ada biar, mama biar, taro piwa le biar, adik muli, saudara ni muli. Tuh, taro muli, tercang lo. Biar lah mak, tak kuat dah ni. Adi muka dia show dia macam ni. Turu bah dia suruh bah, turu bah dia kamera ni. Cantik dah. Mee adi suruh taksi, tu. Mee biar dia show tu, ni terbalik. Adi ikut dia, adi ikut dia. Wujud apa saja. Nampak nasi nongka, ah nampak bahaga nyangka boleh. Biar je ada jono sahut le pahre. Uli dora suh silung le jono biar dora. Nasi nongka orang ah balai kuat le siapa dora suh. Uli apa lu balai? Tuah cuci uli bacaan ni nasi suruh jono cina bo. Nasi nong lah. Pahala bo, ni ngapa ni ni awak ada hubo duki di berdu ngasengai, debe ye naulai ni ngapa, pilih demia. Ada uli belum ngah di berdu, ni lalu ni tepat bayi sihat bo, ada dari bayi papi lo ada. Uli baca ini, ame pilih demia hubo duki supra, jek ye asyik gudai dah awak ngalu tau lo yar ni mak. Saku nama cang ya dua ye de, ngah ye de, tansu ye de, tin de ye de, ngalu pilih demia naulai dia. Di berdu ye ngasengai ye naulai dia. Ada uli benar biasa awak, ame tau ni agam, hanya ni biasa awak kuat, he baca lo. Beritam, beritam ramu ngah jauh ni. Heh, uliya beritanya, mau hu ngah, uliya bahasa cinsu, tapi cinsu le mengah tu suai le tu kumam siu le. Ngah lusi aku tu kumam siu le. Ngah itu, ya di muang tau beritanya ngah jauh. Kau lah biro hama, nasi nawa yazar dadu gula mau payau dua uang pay nam lagi dia. Dadu gula domino le, ayo, biar yo ayo. Tadi yang makan ni nong, elam yuri boy. Ah nong ni baka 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 boya, no, ayo. Ayo ni ngah se ngah guni di kara, no setel ni cai ni kagre. Sazuro ni, sazuro pue. Tak ko, cina siya, ayah siya. Jangan lu, nacang kau ni kak. Tapi, datangkan dulu le. Siapa? Kau biar bawa mai, na? Singapura, Myanmar, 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 sabi hobi bawa lu ke? Jangan ye, hari, jangan yau pa. Kau ni wemian ye? Jangan yau pasal tuh nama, jangan julur mahu, jangan nama keng-keng tu beri halu. Mak keng tu jangan baham dah, zaman nama mohon malu cerita. Maju ye, hampir mana luar jauh. Ali, aku tu, Singapura, sabi cedu ni ha, ha, TV ya, kui ya, benda ni, pihon cai dah. Benda lalu belu pihon, belau di pihon dalam tu. Jangan hujah ni, yang umum mah, tengah tengah kui yang ni saya mah, jangan Singapura kui yang ni, kecang ni, mai, kau beri ni jangan terus china ni, jangan, na. Tidak mesti. Air yang ini pihon dolai dah biar. Yui nengah memaria sabu belu de. Aku mina de mah obi jenek siapa mina Korea tu abis sabu belu hujan. Mee. Australia si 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 ni de. Wabiu maksudnya beri guna cunan ni. Jepang tu abu. Kanami dah. Air tsunami wen dah lu kangkang lu, no. Hau de air lawe. Pihon tu ada sabu belu hingji musola. Hingji musola lu tuhan tu ada biar. Tak cik saya kau, dekat kau cari kulit gua pihat dua.
ไอ้มาไอ้ลูกผิดดอกคนน่ะกูนึกว่าไม่เปล่าดูบ่เว้ยเจอรู้มาบ่ฮู้ว่ามันติผิดตัวเลยเอ้อถ้าฮู้แล้วไม่ย่าเราอะกုံลงอ่ะจีบีดาหน้าท้องซะเนี่ยยกตัวไอ้เสียสิงคโปร์โหลฮ้อมาล่ะเอ๊ะตั้วบิไม่ลาတော့อูเฮ้ห่มบ่อูยาจู้ซาบิฮ้อบ่มา2010တော့ဆိုจုံว่าราเปียวมาดีเซมาล่ะกะลีမျိုးချင်းပြီเนี่ยณีตาเสียรอဆိုတာเสียรออีตะบ้าရှိရွယ်တော့ก้าวมาดีปัญญาทาน15နှစ်မြောက်ဆိုตัวหนิไดลูกကျွန်တော်ตัวတော့15နှစ်အခု16နှစ်ပေါ့အဲ့ဒီမှာ तू อ่ะလူหมู่ยีบาญาအကုန်လုတ်ပြီးကလေးတွေတွေ့ရောပျော်ဝဲရှင်ဝဲတွေရောစာပြီးဟောပြောဝဲထဲနှစ်ညပထမညဇာတိဆယ်မြောက်ကျွန်တော်ပါတယ်ဒုတိယညပထမတက်တာယင်နုမန္တလေးတတိယကကျွန်တော်နောက်ဆုံးအလဲကဘာလို့လဲဆိုတော့ဆရာတော်လို့တာဥတုမင်္ဂလာယင်နုပြီးတော့ဥတုမင်္ဂလာဥတုမင်္ဂလာပြီးတော့ချီဦးကျူစဉ်းစားကြည့်အောင်ဗျာလို့ဆရာတော်ဥတုမင်္ဂလာဆိုတာတိတိုင်းပဲလေနိုင်ငံကျော်ကဘာကျော်ကြီးဟာဓမ္မပလင်းနေပါလေနဲ့ဟောပြီးတော့ခန္ဓာသီလပေးဟောအာပြီးတော့အလုပ်ပေးတရားတော်ကမ္မထာနာစရိယဘယ်နဲ့ကဘာညာဟောဟာပြန်ကြွရွှေထီးတွေနဲ့380ရပါတယ်ဟာကြီးညာကျွန်တော်သာဓုသာဓုပြီးတော့ကျွန်တော်လှည့်လေကျွန်တော်လှည့်ကြတော့အဲ့ဒီတရားဟောပလင်ကြီးဖယ်လိုက်ရောဖယ်မှဖြစ်မော်တရားဟောပလင်လည်းကျွန်တော်လည်းပါဆိုင်လို့တော့နော်ကျွန်တော်တက်ရင်ကျွန်တော်လည်းမြောက်ကလေးဖြစ်မှာပေါ့ပလင်မော်ကဘာပြောမှမသိဘူးဗျာဆရာတော်ဥတုမင်္ဂလာအရှင်ဝါကြီးကနဲလည်းမှမဟုတ်တာ ው အဲ့တော့ကျွန်တော်လည်းခေယံဝရန်းနဲ့တက်ပြီးတော့ဘယ်လိုနှုတ်ဆက်မှလည်းမသိတော့တကယ်ပါအဲ့လိုကိုထွက်သွားတာဥတုမင်္ဂလာပြီးတော့အခုဥချစ်မင်္ဂလာပေါ့ဗျာဆိုပြိဿဟမ်ကြောင်သွားတယ်ဗျာဟိုဒဲအိုးပြီးတော့အောက်ကမီးပုံပေါ့ဗျာလို့ဆက်ကြောင်သွားတယ်ကြောင်းတယ်သဘောပါလားဟဲ့လို့မိတော့ပါပါတယ်ဖရားတဲ့အဲ့ဒီချက်မှာโอเคသွားလားအဲ့လိုခေယံဝင်တိုင်းလည်းတွေ့ရပါတယ်ကျွန်တော်ကနော်အခုကျွန်တော်သူ့သဘောပါလားကိုအဲ့လိုသုံးတယ်ဆိုတဲ့အတွက်ကြောင့်မို့ဥတုမင်္ဂလာကကျွန်တော်စိတ်ဝင်စားပြီးတော့တကာချစ်အခွေတွေဆိုပြီးတော့သူလိုက်ရှားနေတယ်အမေကျွန်တော်ဟာသူပြန်သုံးမလားမသိဘူးနော်ဆရာတော်ချစ်ဖို့ကောင်းကြောက်ဖို့လည်းကောင်းတော့နောက်တော့ဟဲလိုက်အောင်ပဲပို့နေဆိုချင်းလာဒိုင်လော့ညားသွားတော့ဆောင်းလေးထည့်လိုက်အောင်နော်မဲရိုရွာတာစခန်းတော့မလုပ်တော့ခင်ခင်ထူးတော့ကောင်းမှာမဟုတ်တော့ဘူးဒါအခုဆိုမဲ့ကျွန်တော်လက်ဆောင်ထပ်ပေးအောင်မယ်တချင်းကဘသူရေးတယ်လဲဆိုတော့ရန်လိုင်းစိန်1900ကျွန်တော်တို့တိုင်းပြည်က48ခုနှစ်မှာလွတ်လပ်ရေးရပြီးတော့နောက်နှစ်နှစ်အတွင်းမှာပဲဟာကောင်းလိုက်တာတော့ခိုးတယ်လူကခိုးပြစ်တယ်လူကပြစ်တတ်တယ်လူကတတ်နေကွဲထွက်သွားအစိမ့်စိမ့်မွားတိတ်နာတာပဲနော်ပြန်ဖတ်ကြည့်ပါဒီမိုင်းဟိုရင်းအဲ့ဒီအချိန်မှာနော်ဟာလူတွေကပြောနေကြတယ်ထို့နောက်ဦးနုအစိုးရလက်ထက်မှာဟာတိုင်းပြည်ကိုလူတယောက်တလဝင်ဝင်ရှိရတိုက်တလုံးကားစီးဟာဆောင်ဖို့နဲ့ကြွေးကြော်တာနဲ့ဘယ်လိုဖြစ်စီရမလဲဂရီတွေပေးဟာဟိုကလည်းဘယ်ဖွဲ့ရဖြစ်စီရဘယ်ပါတီရဘယ်ပါတီရဘာညာအဲ့ဒီခေတ်ကပေါ့အဲ့ဒီမှာတီးဆိုင်ရန်နိုင်စင်ကအဲ့ဓာကြီးကြည့်ပြီးတော့ဩငါတချင်းတို့တို့ရေးဦးမှာပါပဲလေးဆိုပြီးတော့ရေးလိုက်တယ်ထိုတချင်းကိုမူလ original စဆိုတာကမေလမြိုင်သူ့နောက်ကိုထပ်ပြီးတော့ပြန်ဆိုတီးကခင်ညွန့်ကြီးဘယ်မီလိမ့်မလဲမေလမြိုင်ထပ်ပြီးတော့အခုကျွန်တော်တီဗီမှာကြည့်နေရတာကရင်ချင်းမှုကစားဌာနမင်းသမီးလေးမြင့်မြင့်ကြီးဘယ်မီလိမ့်မလဲမေလနဲ့ဒါပေမဲ့ကျွန်တော်အကြိုက်ဆုံးကမြင့်မြင့်ကြီးပဲနော်ကြိုက်ပါဘူးလကားပြောတာပါအဲ့တော့အဲ့ဒီရန်လိုင်းစင်ရစ်ပြီးတော့မေလမြင်ဆိုခဲ့တဲ့တချင်းလေးတစ်ပုဒ်ကျွန်တော်ဆိုပြပါမယ်ခန်းစားကြည့်ပါအကျင့်ဆိုးတော့မဟုတ်ပါဘူးအကျင့်ဆိုးတဲ့လွန်မလားလီးပါဖြစ်မလားမသိဘူးနော်ကျွေးကြော်သားတဲ့တချင်းကောင်းစီကနာမည်ကရတဲ့သူတွေရှိပါလိမ့်မယ်နားထောင်ကြည့်ကြရအောင်ခန်းစားကြည့်ကြရအောင်เนาะပြည်တော်စုကိုပြည်တော်စုကိုမြိုင်တို့ရဲ့ပြည်တော်စုကိုညို့တို့ရဲ့ပြည်တော်စုကိုနေတို့ရဲ့ပြည်တော်စုကိုထူးတို့ရဲ့ပြည်တော်စုကိုတင့်တို့ရဲ့ပြည်အောင်စုကိုအသက်ပေးလို့ဖြင့်ကာဝယ်မဲ့သူတွေဘိုးဘွားအမွေအနှစ်မှုချစ်မြန်နိုးစရဲလေးဓာတို့ပြေဓာတို့မြေကြွေးကြော်တန်ကြီးမြည်ဟိခိုင်မာပေးဟာကျွန်တော်တိုင်းပြီဟေးပြည်တော်စုကြွေးကြော်တန်ကြီးအသက်ပေးကာဝယ်မယ်ဟုတ်ပြီအားရတက်လာချီဦးညိုနားထောင်ရင်ဟုတ်ပြီတော်မယ်လိုက်မယ်စူစမ်းပါကျွန်တော်နားထောင်အသက်ပေးကာဝယ်မ
မိဖုရားစီတော်မောင်တွေမယ်ရိဟာမိမယ်ဆိုပါလားမိမယ်ဆိုနည်းနည်းကြွသွားတယ်ဘာမှလည်းမသိပဲလေမိလိုက်ပြီဆိုရင်ကိုမိဖုရားစီတော်မောင်တွေမယ်ရိဘဲပုံဘဲနီကာဝဲကြမှာတော့လေဟာဟုတ်လားဟာခေါင်းကုံလို့ဆိုသူကပြန်ကြော့တယ်မိဖုရားစီတော်မောင်တွေမယ်ရိဘဲပုံဘဲနီကာဝဲကာဝဲကြမှာတော့လေဟာမကြီးကလေကျန်းဖန်ကာဝဲကြတာပေါ့ဟုတ်တယ်ခုမှအဖြေအသင့်မရှိဘူးပြန်စဉ်းစားကြည့်တော့မရဘူးဗျကာဝယ်ဆိုတာကိုတိုင်းပြီကိုချုပ်ချာအာနာပိုင်နဲ့ကိုနေနမိတ်ဒီဟလာဒီတိုင်းပြီရန်သူတွေမချိုးချောင်းယဉ်ကျေးမှုရန်သူပါညာဟာကောက်အဲ့လိုကာဝယ်တာလဲကာဝယ်တာတမျိုးပြီးတော့ဘဲပုံပဲနီးကာကွယ်ကြမှာလို့ကျွန်တော်ကာဝယ်ကိုကာဝယ်လို့လဲဆိုတော့ပေါက်တယ်ကာကွယ်လို့ဆိုတော့ပေါက်တယ်ဘယ်လိုလုပ်ပြီးကာမှာတော့ဘယ်လိုပြီးကွယ်မှာတော့မရဘူးဥအောင်တင်စကားငှားပြောအလိုမျိုးထိပ်ဖူးတက်ကြည်စံရှိမှာထိတ်မှာမှတ်ပုံနေနာမှာရေးပြီးထွက်လိုက်မှာရောက်တဲ့နေရာလိုက်ချမှာဒိန်းပြေးလို့မလုပ်ဘူးကာလို့မရဘူးကွယ်လို့မရဘူးဘယ်နေရာမှာမှပုံရှောင်လို့တိမ်အောင်လို့နော်မရဘူးမရဘူးကာလို့ကွယ်လို့မရဟုတ်တော့ဟာမြေကျော်တွေကြုံနေပြီဗျာလေကျော်တွေကြုံနေပြီဗျာရေကျော်တွေကြုံနေအလင်းရောင်ကျော်တွေကြုံနေဟာဒိုးရောပေါ့ဗျာတခါတည်းဟူးဟူးဘာဖြစ်တယ်ဘာဖြစ်တယ်ချက်ချင်းသိဘာဖြစ်တယ်ချက်ချင်းသိနော်ဟာမာယုံနဲ့ချက်စီနဲ့ဘယ်လိုဖြစ်တာချက်ချင်းသိဟာလောင်းနေရှုံးနေကွဲတယ်ဟာအောက်ကြီးကနိုင်နေသိဟာဂျာရှင်နာအခုကျွန်တော်ပြောရဲဘယ်လိုမှအကုန်လုံးက transparent ဗျာဒိုးရောပေါ့ဟူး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 သွားနေကြတာဒီ communication ကကြောက်စရာကြီးအခုကျွန်တော်တောင်ဝင်မြို့ဟောဒီနေရာကြီးမှာခြေဦးညိုဟောဒီအချိန်မှာဟောပြောနေတယ်ရှိတယ်ဂျိုရုရိုက်နေတယ်အမေရိကန်ဂျိုရုCNN ကနော်သဘောမှာအဲ့ဒီကနေပါကဘာနဲ့အာရှအရှိတောင်းအာရှစကန်နေဖတ်ပြီးကြုံကြုံသွားပြီးတော့ဟာစကန်နေလို့ပြီးတော့တခါဘယ်လဲဟာတောင်ဝင်းမြို့တောင်ဝင်းကဘယ်နေရာလဲဟာဟောပြောခါမှာအမိုးကိုဖောက်ပြီးတော့ချီဦးညိုဟောနေပေါ့အခု CNN live print နေတယ်ပြန်သွားရင်တော့ကြည့်အောင်မဟုတ်တော့ဘူးနော်သဘောပြောပြလာကာလို့ကွယ်လို့မရဘာလို့လို့ကောင်းတာလို့လို့မကောင်းတာလို့ကာလို့ကွယ်လို့မရတော့တောင်းဖို့ဒီနေ့ကျွန်တော် WikiLeaks အဆန်းအရှိရနေကနအသက်44နှစ်ပဲရှိသေးတယ်ဟာကြည်စမ်းပေါ်ထိတ်တာတခါလဲစော်ထိတ်တာဟာအမေရိကန်အစိုးရဟာဟိုဟီလာရီကလင်တန်ဘယ်နဲ့ကဘာညာဟာအချက်ဒီကွဲလို့ဟာဒီအစိုးရငုတ်တုတ်ကြီးပေါက်ဖော်ကြီးလဲသူတို့အချင်းချင်းပြည်သူလူထုမသိအောင်အစိုးရချင်းလှုပ်ဝဲထားတာဒီဘာညာအကုန်လုံးပေါ်ကုန်ဝီကီလိစ်ကအဆန်းကပြောတယ်အဲ့ဒါဆရာနှုတ်မဲ့ရှိတယ်လို့ထပ်ဖော်လိုက်ကွဲမယ်ဟာသူတကဘာလုံးရဲ့တက္ကံဖြစ်နေပြည်သူတက္ကံမှုအစိုးရရဲ့တက္ကံကြောက်ပြီးတော့သူ့ကိုတက္ကံပြေးနေရရှာတယ်တော့ကာလို့ကွဲလို့မရဒါကကျွန်တော်တို့ကခစ်မိသဘောနဲ့ပြောတာပါခစ်ပေါ်သဘောနဲ့ပြောတာဖခင်တရားတော်နဲ့ပြန်ကြည့်မယ်ဆိုရင်လဲမကောင်းမှုဟူဒီမှာစိတ်ကြွယ်ရမရှိပါအရဟံအရဟံမကောင်းမှုပြုရင်စိတ်ကြွယ်ရမရှိတော့မြတ်စွာဘုရားဟာကျွန်တော်တို့ပုထုရှင်နေကြတော့မကောင်းမှုပြုရင်ဗျောင်းကိုချနေကြတဲ့ဗျောင်းရောစိတ်ကြွယ်ရအကုန်ဆောနေကြဘဲပုံပဲနီးကာဝဲကြမှာတော့လေခါချင်းကောင်းမှန်ကြီးလို့သာတောင်ကြီးဖြူမဲ့ကြံဟာတောင်ကြီးဖြုံမဲ့ဘယ်သူလဲကြည့်တော့ခါချင်းကောင်အဲ့ဒီခါချင်းကဘာဖြစ်ခါမတန်ဟာရေးတဲ့ခါချင်းကခါမငကောမှာခါရရတော့မတန်ဘူးတဲ့လားခါမတန်အမှန်တင်မိအေးမဲ့အခင်မလာနိုင်မီအဲ့ဒီထုံကိုနှလုံးမူမိစေဒူမိချီဟာဟုတ်သားပဲဟေးဟင်ခါမတန်တဘောကပေါက်သွားတာတန်းပြီကျွန်တော်သချင်းနှားတော်နဲ့ပြီးတော့မေးလိုက်မြင်ဆက်ဆိုတယ်ဆန်နေစီရေးတာလေကိုရက်စပိုက်တာဝန်တွေကိုစီတိထားစီလူမည်သတိတရားတွေဟုတ်တယ်တာဝန်တိတဲ့ဟဲ့ဇိုင်းဆရာတာဝန်ပြိသက်တာဝန်ဟာမြူနီစပယ်တာဝန်အမိုက်သိတဲ့တာဝန်အမိုက်လဲတဲ့တာဝန်ရော့ပြစ်ပြီးတော့ငွေတရားပေးရတဲ့တာဝန်ဟလာရန်ကုန်မှာပြောတာပါနော်တာဝန်တာဝန်တွေကိုစီတိလို့ဒီမှာပြီသတိလို့တယ်တတိအင်မတန်ရေးကြီးပါတယ်အားလုံးသိပါတယ်ကျွန်တော်လည်းသိတဲ့တတ်တဲ့ပုဂ္ဂိုလ်တွေအများကြီးထင်မှရှိပါတယ်ဘုရားရှင်ရဲ့နောက်ဆုံးစကားနော်ဝေယဓမ္မသင်္ခါရပြောပြီးတော့အပမဒေနတံပါဒိဋ္ဌတတိမြဲသောကိုရှိကြစေတတိနောက်ဆုံးစကားသိရေးကြည့်ပါလေအားလုံးသိပါလေတတိဆိုဒီမှာပိုစီမရှိလိုစီသာရှိပါလေကျန်တာတွေကပိုရင်အပြစ်ဖြစ်တတ်တယ်တရားလိုရင်ပညာဆွတ်တယ်ဘာညာပနဲ့ကဘာညာပါဝရိယလိုရင်ဥဒိစ္စဖြစ်တယ်ဘာလိုရင်ဘာဖြစ်တယ်တတိဆိုတာပ
Pura kau masih lura iya. Ada yang tadi, tawonui kau si tihari, lumi dari diari. Do biji do kau emale, do meci do kau emale, do ace kaimye maya emale, awmi hahu dabo. Lari, kongda ira lira dui, kongda ira lira dui. Guna banyak orang cira lu biar, no? Cira ira lira dui, cira ira lira dui. Bang yang lu a empiwa li, hode. Time bima, kawat sama. Beli mu beli time biji biji. Adi, lehne kainne cira lisa siar, siar. Ab, cuma malia. Masih yang kau gama bo. Dah macam cunoa, kau naga sama coba di pada tiga time macam cunoa. Tak dulu naga philosophy juga le. Philosophy juga nene kacau yang tuil. No, ayo, kemeja, bawa balik, dia awak yang jauh dah, no, jalan deh, baca suka deh, naya suka deh, no, ayat terdunia ni apa, cenderung terdunia filosofi juga rasu lor, nak terdunia kau aku piang bau teh, macam cenderung sami lu piang cenderung Bali le juga begini. Second ni macam orang Bali juga, tadi ni macam orang Bali sedap pun senjata dia. Maksud, second ni orang Bali juga tadi aja macam orang piano yang ada, macam Eugene ni Eugene piano yang ada, macam orang Lenin ada dia. Ayat macam orang Bali juga macam meja piano ni solo. Ayat Bali meja utara dia kau malaya, ni malaya ni semua sisi ni cuci ni dia. Dan ni macam tu ngan dah Bali kelas light dia dah, ha kelas dia dah Bali ni macam orang jombo pun, Bali mau gua mesti. Ayat orang cara tobi nala laut dia biru, no? Tobi ngah deh gue kanan, orang unau tobi makanan orang sebelah. Tahu lepas apa gue ari? Ayat aku nak beri. Cita ira lira dui, cita ira lira dui se tertunda ni ama. Jono bau jono senja biru, kau tertunda jono tak bau teh. Ayat apa dia le suruh? Kau jenis dia pusing, pial macam suruh dia. Ati ni ambil ni ambil macam suruh dia. Tuna dia bau teh le, amia juga lu cintai suruh dia. Jono faham cakap, ada tuh nak jono tepi, mak ayo. Eh, jono yang jida jida lida, betul mah mau jono faham jono pergi tarik dia. Bang Yong Lu A M P W Li, sembilu labia mila ni, O B Y Xin Wei, B Y Xin Wei, baru mian, B Y Xin Wei, oh babi biawa apa le, nak cakap ni apa le? Jujur ni Yong mian ni, malu mian ni, mih ha tua bi, ayam biawa jalan apa? Jujur ni umian ni malu ni hukta bi, jujur le, sambudi jujur le, mula orang ku dah silu, ye gua mah pion ni, ha, mah pion mah bu, bangso ye a sama gaya mah lama mah lara, hala, jujur la ni, mula orang tuai nama cai, amai mah pion ni, saya muka amai bawa gua tuai la ni, no, si gan si ba, atau la, apian la, no, saya gan meniak. Kami yang beka ya bah, meh, lupa. Yang jadi itu jujur dah ni. Tapi konkrit langkah terus berkena ni. Jangan dua kan, nama kena bima. Enam juli bapa. Atau insya Allah jujur dah sama sih. Yang ni mah khusus dia ramai. Ya kena, no? Jangan yang ni tu mian pihup. Yang yang saya jangan masih lo, no? Baik. Labela itu doyan tu. Jujur dah, sama. Jangan orang doy dah. Aku orang masih suhi di pihup ni jalan tu. Yang tu gua dia awam masih jauh. Sambung ni cuci jodoh ni tercari. Amat tercuci jadi dia lebih yang malu. Yang ini sih ni abul lupa le. Adi mau, lama bi ni jari tercari. Lama bi yang lu. Lupa. Ayo, nak kah ciri dia kuat tu dah. No, lebih yang malu. Lama bi yang lu. Ha, ni. Atau insya Allah cuci jodoh ni gua jangan biar biar. Alung tiba. No, oh ni ya AFC lah balas, cuma ni volume tu masih juga, no, di cuma Palestin ni, Filipin ni, Bangladesh ni, Myanmar ni, ni ngah, kanya ni, Palestin tu show ni, tahu tak? No, kau nak balas, no, orang tu, Filipin tu le, nak guru guru lah masih, nak bahan tu tu je jalan, tahu? Myanmar, volume ni, Myanmar ni boleh makan lah, tetapi lama negara ni Bangladesh, show ni. Jujur dah ngam, ni mah aku tak kawal urusan siapa ni. Tidak ibe. Aku lo cina tiri lo ngam, ni mah aku tak kawal urusan siapa ni. Kan lawan dah baca ni, no? Kay, jujur dah ni sambut dunia tercari, pilih ni jalan.
အဲ့ဒါကြောင့်မို့ဒမေလမင်းကပြောတာရန်လန်စင်ကရေးတာကျွန်တော်ပြောတာမဟုတ်ဘူးเนาะကျွေးကျော်နေုံမြနဲ့မလုံရနိုင်မေတို့ပြီတို့မြည်ကြီးထီထီရက်တည်နိုင်အောင်မေကြံမိပြီဟုတ်ပြီထီထီထီဆိုတာထီတီမဟုတ်ဘူးเนาะ isolated ပြောထီထီမမောက်ပြောတာထီထီရကျွန်တော်တိုင်းပြည်ကအရှိတောင်အာရှမှာတိတ်လှတဲ့နိုင်ငံလေးအမလီချစ်ဆရာကောင်းတဲ့နိုင်ငံရင်းမီသဘာဝဟာပင်လယ်ရှိတယ်တောင်တန်းရှိတယ်အကုန်လုံးပြည့်စုံတယ်တချို့နိုင်ငံဆိုကုန်းလုံးမှတချို့ဆိုပင်လယ်နဲ့ကျွန်းလေးကြည်စားကျွန်တော်တိုင်းပြည်ပိတ်လာတဲ့လေထီရီရတဲ့အာရှန်ဆိုင်နိုင်ငံမှာကျွန်တော်တိုင်းပြီပထမနံပါတ်1ကြွကြော်ရဲတယ်ကျွန်တော်အောက်ကနေပြန်ကြီးတက်နိုင်ဘူးနေချက်အမေရိကန်နဲ့ဟယ်လီကော်ပတာကိုရိုင်ဖယ်နဲ့ပစ်ပြီးတော့မနေ့တနေ့ကမှလူဖြစ်လာတဲ့ဗီယက်နမ်ဟာသွားစမ်းပါကမ္ဘာဆန်စပါးဈေးကွက်သူကထိတ်ရောက်သွားတယ်ကျွန်တော်တို့ကအငုတ်တုတ်ပဲနော်ပါပါအေးဆေးသွားပါနောက်မှငါတို့လိုက်ခဲ့လူကြီးလူကောင်းပြီးသွားဆိုရှစ်ကိုဦးစားပေးရတာနော်ထီရီရက်တည်နိုင်အောင်လေးကြံမိပြီအဆမ်းမပါအတန်လာမီးပုတ်တဲ့တကြံအမြောက်နဲ့ပမာကြီးဟာဆက်ဆက်ပြီးခြားလာဗျာရှေးတုန်းကတကြံကြရင်နဲ့ထိမ့်နဲ့အမြောက်ဖောက်ပလိုက်တယ်အဲ့အမြောက်ကအတန်မဲထွက်တဲ့အဆမ်းမပါအဆမ်းမပါတကြံလားအတန်လာမီးပုတ်တဲ့တကြံမြောက်နဲ့ပမာကြီးဟန်လောသာမိဟိန်ဒီကိညူနဲ့အကျိုးမဲ့ဖြစ်မှာတေကြပါပြီလေတို့ပိုင်နဲ့မီဩတို့ဆိုင်နဲ့မီတို့ရိခံစားစံစားနိုင်အောင်လေးလှိုက်တာအတူတူပိုင်နဲ့မီဆိုင်နဲ့မီအတူတူဒုက္ခခံစားမဟိအတူတူဟလာဒုက္ခစံစားမဟိတို့ရိခံစားစံစားနိုင်အောင်လေးတာဝန်တွေကိုစီသီးထားစေလူမီသတိတရားတွေတို့ပြည်ကြီးတို့ကာဝယ်မလဲတို့မြေကြီးတို့ကာဝယ်မလဲတို့အခြေခိုင်မြဲမယိမ်မလဲအောင်မေကုန်းတရေရက်လေရက်တွေအော်ကြီးတရေရက်လေရက်တွေပေါင်းယုံလို့အာအင်ဖြစ်ပါလေကြွေးကြော်တာ1950ဝန်းကျင်52 53ဝန်းကျင်ကပေါ်ခဲ့တဲ့ကြွေးကြော်စံတချင်းကျွန်တော်ရင်နဲ့ယခုထိလှိုင်းထားတော့ကျွန်တော်ကြွေးကြော်စဲပဲကျုံညိုတစ်နှစ်ကို၄အုပ်ထွက်စင်အကြွေးကြော်တာ2020အတွင်းတအုပ်တောင်တက်မထွက်ဘူးကိုယ့်ကိုယ်လည်းပြန်ကြည့်ပါလေเนาะအဲ့တော့ကြွေးကြော်နေမှလည်းမလုံညံ့နိုင်ပါကောင်းပါပြီကျွန်တော်တို့ကျွန်တော်ရေတက်ရမလားမသိဘူးဇာချစ်သူများကျွန်တော်တော့ရေတွေတောက်တောက်ပြောတို့တောင်ဦးမှချူညိုဒီတစ်ခါတော့ကျွန်တော်ရာဇဝင်တွေကကောက်လှုပ်ပြောပြီးတော့ဒါကျွန်တော်ဟောပြောချက်ရဲ့ last portion မှာကျွန်တော်အားနာပါပြီနော်ထိုင်းနေတာအကြာကြီး6နာရီ9နာရီလောက်ကစထိုင်းခုထိထိုင်းရက်လေးတစ်ဖက်ဖက်နဲ့အားနာတယ်ကျွန်တော်ကိုကျွန်တော်လည်းအားနာတယ်မတ်တက်ရက်နေရတာနော်ဒူအောင်ပါနော်လောက်ကြတာပေါ့လော်ရက်ခတ်ကြတာပေါ့လော်ရက်ခတ်ကြဆိုလဲအော်ပီဂျေသွားသတိရပြန်ပြီတပင်မဂဇင်းမှာပဲပါတယ်ဗျကာတွန်းကာတွန်းကွက်ကလေးကွက်လားမသိမြစ်ပင်ကြီးထဲမှာလှိုင်းလေတွေထိုင်းနေသားလေးငငလေးချက်လေးကလေးကလှေးနောက်ပိုင်းမှာငုတ်တူကလေးထိုင်းရှေ့ကအဖေကြီးကနေပြောတဲ့နေဟေးငါသားလှိုင်းဘယ်လိုထန်ထန်အဲပြီးသွားပြီတကွက်လေးဘယ်လိုကြမ်းကြလေးကြီးကြတတ္တိယကွက်ဟေးဥတီယာကိုရောက်အောင်လှော်ခမယ်ကွက်ဟုတ်ပြီနောက်တကွက်6ကွက်ရှိတယ်နောက်တကွက်လာငါသားအဖေနေရာကိုမင်းဝင်ယူစမ်းလူငယ်ပြီးပြီနောက်တကွက်ကြတော့ตาเลียเปลี่ยนเปล่าแกล่ะอภิชอเด็ดเนี่ยมิ้นลาอยู่ลาอยู่แหละหล่อซะเสร็จพี่แล้วอภิเนี่ยอยู่ซะคลีอ่ะเปลี่ยนเปล่าลาลุไม่เอาอภิเลยอภิลีอ่ะอปอกจีเนี่ยตาพินเป็ดถ่ายเนี่ยล่ะแต่ญีแลญีหล่อจ๋าป้อเนาะเออแล้วซุเมตตาแลส่งไปบ่แม้ถ้าจนอลุบอกได้หมดป่าวจนဟိုဒီတမိုင်းမတွင်တမိုင်းတွင်တမိုင်းဝင်နေတဲ့စကားများဆိုပြီးတော့ဒုတိယကြိမ်ထုတ်တာဒီစာအုပ်ထဲကနေကျွန်တော်ကောက်နှုတ်ပြောတာဖြစ်ပါတယ်เนาะစာအုပ်ကြော်ညာလည်းမဟုတ်ပါဘူးဒါက2010ခုနှစ်ကထွက်ပါတယ်စာမှုခွင့်ပြုချက်အမှတ်4339963839နဲ့ထွက်ထားတဲ့စာအုပ်ဖြစ်ပါတယ်အတလို့ပြောတာမဟုတ်ပါဘူးထောက်ထားနေပါเนาะအဲ့ဒီထဲမှာကျွန်တော်ဒီတမိုင်းမတွင်တမိုင်းဝင်စကားတွေရှိတယ်လीเนาะအိုနီယာမောင်သားရှူပြောသွားပြီလားမသိဘူးဘိုးကြောင့်အောင်ဆိုင်ရဲ့ကြီးပဲပြုတ်နေနာမည်ရရင်စားခြင်းဆိုအဲတမိုင်းဝင်စကား
Julius Caesar, Brutus, all mainly Badu, Dana to the Brutus. No? She did a kuna, Pinti, being Louis, such a maybe I marry Antoinette, Tonkunia, Concert Chakuni, Pinti, Tonai, Picanima, Tainu Bidari, Pizuru, and Nalulu, Basti, Nano, you, Vasai Nano, you, Bamu Biba, Bamu, bread, Bobby, Tommy Bobby, San Bobby, Nalulu, bread, Brutus, San Tommy, Downyala, Mary Antoinette, and my others are with Jimbar. But Babi Dale has Roma, Pialade, one is Langi, none of one. Here are you. But through Bamu, don't is our at the Kemai. How through Bamu machine, right? Machine, a Bamu machine through Kemu's arbor. Oh. Bojimasara. And I let the mind win Zagabe. Any look the mind win as Zagari, Miazwa, Sidi, and Nega, Zagari to Kum. But do Zagaras, may no mean years Zagaba. Bawashi, many years Zagaba. Being smart thing I not him. Many years ago, many no many Arundi Valley, 2 years of Lua, no? Holding Madali, Leon, Bido, Namuli, and Car, Bido, Miviari, Miai, Udari, Miai, Mui, the Miriala. I didn't mean no means what? Payati Hajinure, Tangaro, the Ginure, Eddie Sigarosi, Bido, Eddie, Tamane, Payatian, and Nisa de Dujamu, the winner, Menominia, Mengala dea, those are Shibanema. Candisa, those Satata, Tamana, Ninsa, Tatana, Galina, Tamata Gizata. Though we set the dash, Mingla Diana, Minominia, and Pizum. Though we set the dash, Raga, so soma, Luigi. The case soma is Mamma Minominia, but do so much about Nakan. But you may not can Lore, a man deal to me, and Lore Bobby. Though we set the San Yoro, Dobusa, Dobusa, Belubio, Belusu, may out down on Icania. Didn't any Cadidi, where they bomb them, and I Dobusa, no? Any menominia, though we sat down, Milan and Nizua Pioris got Honshibare, or Lavalima. Diluvia. Menomini Mapikinga, Menom Minda Wama. Do yet, Siadagashi. Kindly Ubazini. General, John and Mido, Bianjila, Maguago. The Dua Ben de Dalesuro, the Chenwe, and not Pep Banjine, Pajibovia, but do you are Zadi Uzini de Baji. Any Madua. Kindly oozing with the Rendon and Chima. May no mina oozing at Lake in a Siaraga. Oozing a mea uidoda. Now may no mina shrivel, my bone gamma, banyalo, the two Nesia, a oozingo, Champia, Lutra Bafia, Rudon, and do like with Uidoda, Lutrella, Lutra, the Uya with Pibar. May no mini Peter Kama, two Sia, Uya with Duran, Nanji. Uya will do a Pacan, Yosa, baby, or Pacami, you look at it, one GP. May no mini a lot of my one ship bashi. I see Bama, we are choke. Take so many. Emma Tamata Maja and Manalu and Manabure, a local Piamade, when she we are we. Do go see a yellow, Menominia Corre. Hobby, my mela, see do Banega Banya, I look body boy, no? Anima, Menominia, we are winning. Take that to Jared, Kisari, see. The Kunahu don't you know, Piobia. The Kaza, we are we. Don't know my Mosoma, Donny, so I see the Kuna Bajima. But you dynama, but you are ma. Say hello, Mosoma, Doniga, do go Uyan way, one GP Navy, so we are now on Shimur or Labrador, Passan Ladon. Uyan way, Passan, please, I'm sure, do you want yell? Laza, Natonga, Arika, Downinga. The Tongo won't let her take your main tribute. Maya would very be, do go and don't a Passan, I have a she. Adding Hala, who be the winner, do me a Malaysia, do you want yell? Bama under the very over the well Bahamas shoe. I don't do my Passan machine, Donny Ladon. Hanama knew her, so good and Nando went on. Bagua do a little, but yet she bring the daddy. She be kept cunning of body. Ha, how we cheat. Ariane, who are you? Listen, I just that she don't do it. How many know about that? Mean, but yet, may ya, she be kept you capital. Pony that she be up here. But now she said, listen, I just that eat a doorway as a culture, whatever. We are. How blue pita leo? Me no mean ya, your mean you over language, look below, we are with me kind. Dordan, little me. Oh, Shaya, listen, I just asked you to go to the world. In our culture, and Shaya, but look, Nam Nama Musoma, Donning, Abbasan, busy, I'm sure you do, and I'll be letting you all be letting you. Pay, I've been busy, you are. I've been busy, you are a boy. Ha, you are. Nashi, the king lady. I know you look at Nanya, my quipping, so Nashi, I've been quipping, man. Pierre, not be the Lucia, you are moving, I've been seeing, I use a baby, the lady. Ah, we are away. May no mean you come here, my two children do the town up here, you are. May no mean you are. Now the Kaja of Piazana, Debia,
အင်မတန်စိတ်ဆိုးတယ်ပြောတယ်မင်းတို့မင်းကြီးကကင်းဒီစော်ဘွားရှိတယ်ဗျကင်းဒီနယ်စော်ရှိတယ်အဲ့ဒီစော်ဘွားကနှစ်ဆင်အခွန်ပနာဆက်တယ်အဲ့ဒီအခွန်ပနာမင်းတို့မင်းကြီးမှန်မှန်စားတာတခါကားတော့ကင်းဒီစော်ဘွားကသူ့နယ်မြေကိုတိမ့်ပိုက်တော်မူပါဆိုပြီးတော့မင်းတို့မင်းကြီးလက်အပ်တယ်မင်းတို့မင်းကြီးဟာငါတစ်နှစ်တောင်တော့အခွန်စားနေတယ်နယ်မြေသိမ်းလိုက်တော့စားမှာဆိုပတ်သိမ့်ပိုက်မယ်ဆိုအမိတ်ထုတ်ပြီးတော့လွှတ်တော်ပို့တယ်ဘရင်အမိတ်ကိုလွှတ်တော်ပို့လို့ရှိတယ်အဲ့တော့စာကျွန်ပေါ့ဗျာခုနဟိုစားဟိုတဲ့နဲ့ပေဒီပါဒီနဲ့အဲ့ရွှတ်တော်အတီးပြပြထားပါညာလောက်ရတယ်အဲ့အုပ်ချုပ်ရေးစနစ်ကအဲ့မှာကင်းဒီနယ်ကိုသိမ့်ပိုက်တော်မူမယ်ဆိုတဲ့စာကျွန်ပို့တော့ဥယျာဝေဘာလို့တဲ့အောင်မလဲအဲ့ဒီစာကျွန်ချိုးဖျက်ပလိုက်တယ်ဟာသိစိတ်ဆိုးတာမင်းတို့မင်းကြီးခေါ်တော့လည်းညီလာခံလည်းမတက်ဘူးဘာကြောင့်ဘယင်ပေးတဲ့စာကျွန်ကိုမိတ်ဆန်ချိုးဖျက်ပြအဲ့ဒါအင်မတန်ကြီးလေးတဲ့အပြည့်နောက်ကျမှညညီလာခံကျမှစိတ်ပြေလောက်ပြီးတော့မေးတာဆရာကြီးဘာကြောင့်ကျွန်တော်ကျုပ်စာကျွန်ကြီးကိုချိုးဖျက်ပြလာလဲဟမ်ကင်းဒီစော်ပါအခွန်လေးမှန်မှန်စားနေဟုတ်ရဲ့သားနဲ့သူလျှောက်တိုင်းသူပေးတိုင်းယူရမှာလားနေကြီးသိရမှာလားဘယင်းဆိုတာတိုင်မရသေးတယ်စိတ်ထင်ရလျှောက်မလို့ရဘူးဘာဖြစ်လို့လဲဆရာကြီးအဲ့ဒီကင်းဒီနေကြီးကိုကိုကယူလိုက်တော့ကင်းဒီနေဆိုတာရိုးရဲနဲ့ထိဆက်တယ်အဲ့ဒီရိုးရဲမှာဗြိတိရှပိုင်နဲ့ထိဆက်တယ်ဟိုဘက်ကပြဿနာဖြစ်ရင်အဲ့ဒီပြဿနာဆက်လာပြီးကိုယ့်စီပဲပြဿနာကုလိမ့်မယ်အဲ့ဒါမစဉ်းစားမိဘူးလားဘာကြောင့်ကိုယ့်ဘောက်ကိုမတိုင်မမဲနဲ့ကိုယ့်ဘောက်ဆုံးပြတ်တယ်လဲထို့ကြောင့်အဲ့ဒီအမိတ်မဟုတ်တဲ့အဲ့မတိုင်မမဲနဲ့ကိုယ့်ဘောက်ဆုံးပြတ်တယ်လေထို့ကြောင့်အဲ့ဒီအမိတ်မဟုတ်တဲ့အတွက်ကျုပ်စာကျွန်ထုတ်ဖြတ်ပြတယ်ဘာဖြစ်သေးလဲလို့တော့ပါဦးဆရာကြီးရေမင်းတို့မင်းကြီးလျှော့သွားနောက်တစ်ခါလာပြမယ်မင်းတို့မင်းကြီးလည်းကြမ်းကြမ်းဖမ်းမမြသူကလည်းနော်ထိုင်ပြီးဘာတွေတွေးတွင်းမှမသိဘူးတော်ရုံလို့ဆိုရင်ယာရုဖြုတ်ပြီးတော့မင်းပြင်းမင်းနဲ့တင်မဲ့ကိစ္စမင်းတို့မင်းကြီးတိုက်ရိုက်ပြတော့နှုတ်တယ်ဆရာကြီးတဲ့ကျုပ်ရဲ့ဝန်တန်းဒီဝန်စုမှုစုတွေဟာတဲ့မရားတွေသိယူကြတာပဲတဲ့မရားတွေသိယူကြတဲ့ခါမှာသူတို့လဆာရိတ်ခံတယ်မလော့မငါဖြစ်ကုန်ပြီတဲ့အဲ့တော့သူတို့ကသိုးလက်တွေစားကြရောတဲ့အဲ့တော့ကျွန်တော်တခုလုပ်ချင်တယ်တဲ့ဘာလုပ်ချင်လဲဒီမရားတယောက်ဆိုရင်လဆာရိတ်ခါတလောက်ရဆိုရင်မရားတယောက်ပဲယူတလောက်ရဆိုရင်နှစ်ယောက်ယူတလောက်ရဆိုသုံးယောက်ယူအမဲမင်းတို့မင်းကြီးစီမံကိန်းချနေလားဥယဝေးကဟမ်အဲ့လိုလုပ်မလားလုပ်ချင်ရင်လုပ်ဒါဆိုရင်အဲ့ဒီအမိတ်ဘယင်လဲလိုက်လာ No man is above the law ထုတ်တဲ့အမိတ်အောက်မှာဘယင်မှာရှိရလိုက်လာလုံးမလားလုံးတော့ပါဘူးဗျာဦးရဝေးနောက်တစ်ခုံးရှိသေးတယ်ဗျဖြစ်တာဒါလည်းတော်ဆိုးတယ်အတော်လှတယ်ပေါ့ဗျာပြောရရင်တော့နော်မင်းလုံးမင်းကြီးကဦးရဝေးစီကိုတခါဒီလွတ်တော်ရောက်လာတဲ့အမိတ်စာကျွန်လေသူကချိုးဖဲတာသိဝါဒနာပါတယ်တခုလည်းသူကချိုးဖဲဖြစ်တယ်ဘယင်ဆရာရောက်လာစာကျွန်စာကျွန်ကဘာလဲဆိုတော့သူကဒီအဝေးမြို့ဝန်ခန့်ထားဖို့နှစ်နေရဟိုပို့စတင်နှစ်နေရသူက vacant ဖြစ်တယ်ပေါ့ဗျာအဲ့ဒီ vacant နှစ်နေရခန့်ကျင်လို့မင်းတို့မင်းကြီးချစ်တော်မူတဲ့မိဖုရားငယ်လေးနှစ်ပါးရဲ့မောင်နှစ်ယောက်ခန့်ကျင်လို့အဲ့ဒီနှစ်ယောက်ကိုခန့်ပါလို့သူကမင်းတို့မင်းကြီးအမိတ်စာကျင်ပို့တယ်အဲ့ဒီစာကျင်ချိုးဖက်ပြည့်တယ်ဟင်းဘာကြောင့်လဲဆရာကြီးကျုပ်ရောက်ပါလေနှစ်ယောက်လေလွတ်တော်ဆိုတာသူ့ဘာသူဆုံးဖြတ်ပြီးတော့တရားမျှတတဲ့အမိတ်စာကျင်ကနားထောင်ထုံးစံရှိတယ်မိဗျာငယ်ဒီအမိတ်နားထောင်ဆိုထုံးစံမရှိထိုးကြောက်စာကြောင့်ကျုပ်ချိုးဖက်ပြတယ်ဗာတက်နိုင်သေးလေဟာမင်းတို့မင်းကြီးနောက်ဆိုမခိုင်းတော့ပါဘူးညာရောက်ပါနှစ်ယောက်ယာရုခန့်ညာလို့ပေးတဲ့စာကြောင့်ဥယံဝေချိုးဖက်ပြတာနောက်တစ်ခုကျတော့ကိုဒီလက်ယောက်ဗျာပြောရရင်တော့ကြောက်တော်ကြီးဖျားပွဲတော့ဥယံဝေအရှိအထွက်ကြီး6ဆတောင်လှဲရင်ကလေးဟာနောက်ကရွှေထီးဆောင်လို့လှဲရင်ကြောက်လေးပေါင်းမမပါဘူးကော်စောတွေခင်းပြီးကြော့မော်နောက်ပဲတစ်ခါအဲ့မှာဝန်ကြော်လေးတစ်ပါးရတ်တောင်တစ်ဖက်ဖက်ခါပြီးတော့အခုလိုပေါ့နော်လိုက်သွားတာဟာဥယျာဉ်ဝေကကြည့်ပြီးတော့ငါဒီဝန်တော်သိပါဒီကောင်မလေးအာဟုတ်ပြီဟဲ့ကျင်ငယ်တယောက်လာစမ်းအဲ့ဒီကောင်မတက်ရိုက်စမ်းဟာကိုရီးလေးရောက်ဆော်ခိုင်းတာဟိုကလည်းအမလေးတော်ဘာညာပြီးဘရင်သွားတယ်ဘရင်ကဘာလို့ဟာဘာကြောင့်ရဲ့ဘရင်ဥယျာဉ်ဝေကရိုက်ခိုင်းလို့ပါခင်ဗျဆရာကြီးဘာကြောင့်ရိုက်တာလဲအာပြောတဲ့စကားရှိသေးတယ်ဝန်ကတော်ဟာတဲ့သူ့လင်ရတဲ့ရိတ်ခါတဲ့အဆက်မတန်စိတ်ကြီးဝင်ပြီးတော့တဆောင်တောင်လုံးနေတယ်စင်းသားရင်းရင်သူ့လင်တစိုးလက်စားလို့ဒီလိုခန္ဓာသွားလာရင်မထင်ရမယ်ဟုတ်လဲဟုတ်တယ်အဲ့ဒါကြောင့်မို့တော်တော်ဘဝင်မြင့်နေတဲ့ဒီကောင်မဘဝင်နှိမ်ချအောင်လို့ကျိန်နဲ့ရက်ပြတယ်ကျိန်နဲ့ရက်မှနှိမ်မယ်ချရတဲ့ရိုက်တယ်ဟာဥယံဝေအဲ့ဒီပခန်းမင်းကြီးဥယံဝေရောသူကပခန်းဘရင်ကြီးလို့တောင်ခေါ်ကြတယ်ဒိုကိကသူ့ကိုမျက်နှာဖြူအရာရှိတယ်လေးစားတယ်တဲ့စလေဒင်ကကာနယ်စလေဒင်ကဘာပြောလဲဝန်ကြီးကပွင့်လင်းတဲ့သူတရားမျှတသူ justice open minded ကြီးလို့ပြောတယ်တိတ်ခင်မိတယ်နော်နောက်တစ်ခါ
fight ye manle twa khi mat da manle khi twa mat da ma le pakhan won ni ha alon bu tu ta chwa ba de tan ji taman ji lekhana pye so ma de a ye ji de pyatana de ko si man khan kwe swa bo thait tan ma de wi la le ye tha de a ri won ni ha upari yo kaung de kon sa tha de twa de ya nen nen me be me taik kha tamari ka lo imatan phyu sin ne lo ma che cha twa de u yan we ga 64 ne ma song min no min ji ngo lai da u yan we sia yi atu ba sa pana po yin ne Biro, minum ia, tamai wain le, sekarang tu siapa le? Kuma, bahal esuro. Syaiha, tanya pimuah sah biro. Cenu cugu miasa sama biro. Syaii ciri miasa, cenu bama siapa le? Syaii ciri cenu gua cici atau ciri topi piama sah ni mau. Macam miao ni cenu mah jodoh le siapa le? Syaii kedu cenu bawa sangsiok sama mi, minji bawa utama macam mana doba bu. Minum ia, ni tanya cikwe le sekarang, tamai wain sekarang pi ke bawa. ถ้าจังหวะลูกจ้างยี่ดำพวกเบาสามัยดอจ้างลูกสามัยดอกจัดตั้งทุนลูกยาสุนเดี๋ยวมาทำไมสอบจ้างเรามาที่สกุลไม่โน้มยี่ยุดเดือดสุดละป่าวเลยจังหวะอะไรลูกถ้าปนาลูกบีร์มันบีร์ได้เลยพี่เอาจังหวะยี่เลยอะไรเปลี่ยนจีไอ้หรอยี่กงชกจ้าบาสุเนาะอาณาลาบาวีเปลี่ยนชกมาสุยเนี่ยจังหวะพี่วิจารีเปลี่ยนชกบ้างไหมสี่กองสี่เนี่ยมันจินซูมีอาบุเปเชนเนี่ยยาบาสิ จุดจอดานี่กูเลี้ยเรียมาทำเนี่ยเลือดด้วยลูกเนี่ยยาบาซีล็อกกับบาลาเดียนบาลเนี่ยพิจูเนี่ยยาบาซีตัววิสัตว์ดัสามิลานเนี่ยพิจูยาบาซีทุกเกิดตัวพิจูนี่อาพิเจ้าคู่เกิดตัวจีเจคันนาโดซาบิฮอบิโอบิมิอาโกนิยมยาดัสลูกชิ้นอาพิปูวิปูวิตัวเด็ดมีมาโดลูกพ่อสิวทั้งกูพิจูนั่งโดปกุมยาพิจาวาซีสันนับวิ่งลูกชิ้นบาล เขาเปลี่ยนไปตัวว่าดอใส่เสื้อชิ้นหนึ่งอ่ะจีจูทุ่นสีว่าเลยสิเสร็จแล้วบีสีเดียวใส่เสื้อชิ้นหนึ่งอ่ะมาเดี๋ยวเราส่งชิ้นหนึ่งไปว่ายังจำอยู่ในอุจจาระมุจิอ่ะจุดที่ลิซ่าจะพิงกระว่าพิบันจะไปเลยสิ มันเดี๋ยวเราส่งชิมีไปด้วยว่าดอดาวนุ่นเนี่ยช่วยมุ่งเหยียดทุกเจ้าที่สิบาลเลยสิสิ่งนี้ขณะพิจารณาจินยามาพิจารณ์ด้วยจมารุยดาวนุ่นเอกาจงสยามยานีมีมีผ้า Sabi cimian itu mia buang jembaran, sapasi minti ini, sabi hobi we pinjaman ikana, awam yang jua pisang ini pibajang, jinya abarisin, alangu jizu cimarisin.